အားလုံးပဲမင်္ဂလာပါရှင်။ Pamiku Studio နေပြီးတော့ကြိုဆိုပါရစေ။ဒီနေ့မီရူ Channel နဲ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူ Tree Sakai ရေးသားထားတဲ့မှန်ကင်းဆန်တဲ့ရန်စွဲစကွင်းဆွဲဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒါကြီးလေးမျိုးဟာတာယာလပရဲ့မျိုးတစ်မျိုးဖြစ်လေရဲ့။မျိုးမှာမကျဲဝန်းပေမဲ့အေဂျန့်တာယာတဲ့နေရာဖြစ်လေရဲ့။လက်ဖက်ဆိုင်ကင်တွေပန်တီလိမ်မော်တက်တော်တီစားတဲ့အသီးနှံပင်တွေစိုက်ပျိုးထားတဲ့ခြံအမြောက်အများလေးရှိကြတယ်။ဟိမဝိဒတောင်ရဲ့ရှေ့ဘက်တောင်နှမောင်းဆင်းသွားတဲ့နေရာနဲ့တဆက်တည်းရှိရာကြောင့်ရှည်မြေတဘာဝရာတိဥတုမျှတကောင်းမွန်လာတယ်။တောင်ဆောင်တွေတောင်ကုန်းတွေနဲ့ခြိုင်ဝန်းတွေထဲမှာတီးနှံဆက်ခင်တွေစိမ့်ဆူနေတဲ့တတော်ရွေရနေရာလက်မရှိအောင်နေရာယူထားကြလေတယ်။မြောက်ဖက်တကြောမှာတော့ပေပေါင်းများစွာမြင့်တဲ့တောင်တန်းကြီးတွေရှိကြပြီးထိုတောင်တွေပေါ်မှာကြောက်လှန်ကောင်းတဲ့ဂူပေါက်များစွာရှိလေတယ်။ထိုဂူပေါက်တွေထဲမှာတော့တရားအထုတ်ခြင်းနဲ့ယောဂကျင့်စဉ်တွေကျင့်ကြံနေတဲ့သူတော်စင်တွေယောဂီတွေနဲ့စာလူတွေရှိကြတယ်။ကျောက်ကူတွေကိုနေအိမ်သက်ဖွဲပြုပြင်စီမံပြီးတော့နေထိုင်ကြတာဖြစ်လေရဲ့။အချိန်မှာမြန်မာနိုင်ငံအပဝင်အရှေ့ရောင်အာရှတိုင်းနိုင်ငံတွေရောအင်္ဂလိပ်တို့သိမ်းပိုက်ထားတဲ့အချိန်ကာလဖြစ်တယ်။ထို့အချိန်မှာနီမောင်ဒါဂျီလင်မြို့ရောက်နေလေရဲ့။ထိုနေရာရောက်နေခြင်းမှာအတားအမခန့်ကုမ္ပဏီတစ်ခုမှာတောင်ယူလုပ်ကိုင်နေတဲ့ပရာဆက်ရဲ့ဖိတ်ကြားကြည့်တော့လကသူကိုယ်တိုင်လဲထာကြည်လင်မျိုးနဲ့မဝေးလာတဲ့တောင်တန်းတောင်ဆက်တခုရှိခုတကူထဲမှာနေထိုင်ရင်တရားအထုတ်နေရဲ့ယောဂီကုမာရနဲ့တွေ့ကျင်တာတကြောင်ကြောင့်ထိုနေရာရောက်သွားတာဖြစ်လေရဲ့ယောဂီကုမာရစီမှာရှေးဟောင်းစီကျန်တွေလက္ခဏာကျန်ဖေရင်ကျန်တွေနဲ့နေမိုးတဲ့ကျန်လာမုံတဲ့ကျန်တွေရှိလေရဲ့ထိုကျန်နဲ့ဆောင်မှာနေမိုးတဲ့ကျန်ရောက်မှကြည့်ရှုရခြင်းလာမုံတဲ့ကျန်ရောက်မှကြည့်ရှုခွင့်ရတာကြောင့်ထိုအမည်ပေးထားတာဖြစ်လေရဲ့ထိုကျန်းတွေကိုနေမောင်းအနေနဲ့လွန်ခဲ့တဲ့15နှစ်ကအခွင့်တာရာကြောင့်တစ်ကြိမ်ကြည့်ရှုခွင့်ရတယ်။အခုတစ်ကြိမ်ကြည့်လို့ရကြောင့်ဒါကြည့်လေရောတရားထဲရောက်နေရဖြစ်လေ။အချိန်မှာ1912ခုနှစ်မေလဆန်းဖြစ်တာကြောင့်လူကြီးထူထပ်လာတဲ့ကာလာကတားလိုနေရာမျိုးမှာပူပြင်းလာပြီးတခါမှရောက်သူတွေအတွက်တော့အသက်ရှူမပါဖြစ်တတ်ပေရဲ့။နေမောင်းအနေနဲ့ကာလာကတားလိုလူကြီးထူထပ်ပြီးမွန်းကျက်တဲ့နေရာမျိုးထက်ဒါကြည့်လွန်လွန်နေရာမျိုးမှာအနာယူရတာပို့ပြီးတော့သဘောကျတယ်။နာယီပါအိနဲ့လွတ်လပ်မှုရှိပြီးတော့အသက်ရှူချောင်တယ်လို့လဲထင်မြင်ယူဆမိတယ်။သူ့အနေနဲ့ဒါကြီလီမျိုးတစ်ကြိမ်တစ်ကြိမ်ရောက်ဖို့ပြီးတော့စိတ်ဝင်စားစရာတွေလည်းရှိခဲ့လေရဲ့။ထိုကိစ္စတွေရဲ့မှာဟိမွန်တာတောင်ဆောင်တဲ့နေရာမှာရှိနေတဲ့ယောဂီကုမာရာစေယရှေးဟောင်းကျန်းတွေကိုကြည့်ရှုလေ့လာခွင့်ရတဲ့ကိစ္စမှာစိတ်ဝင်စားစရာအကောင်းဆုံးဖြစ်လေရဲ့။အခုအခါမှာတော့သူရဲ့မိတ်ဆွေပရာဆက်နဲ့ရန်ကုန်မြို့မှာတွေ့ကြပြီးတော့ခေါ်လာကြဒါကြည်လင်ကိုရောက်ခဲ့တာဖြစ်လေရဲ့ဒါကြည်လင်မျိုးရောက်ပြရင်နာဟိုတယ်တစ်ခုမှာတိတ်ခုပြီးသွားလွယ်နေရတယ်လဲ့လေသွားလာလေရဲ့ထို့နောက်တောင်စားတစ်ခုမှာရှိရဲ့ကုတကူမှာနေရဲ့ယောဂီကုမာရာရှိရာကိုသွားလေရဲ့စေမံမဲဝိရကြာတိတ်ကြကြာမသွားရပဲတောင်ကျရောက်တဲ့အခါမှာမြင်းလက်သမောက်ဆောက်ခိုင်းလာပြီးတော့တောင်ပေါ်တက်သွားလေရဲ့သူရောက်သွားတော့ကျင်းငှက်တို့အစာကျွေးနေရဲ့ယောဂီကိုတွေ့လာရတယ်ယောဂီမှာအယက်မြင့်မြင့်နဲ့အညူရောင်ဝိဟုရှိကိုတိုင်းချုံလာတယ်။အသက်ရဘယ်လောက်ရှိနေအောင်မခံနိုင်ပေမဲ့အရင်တစ်ချိန်မြင်ခဲ့ရတာနဲ့အခုတစ်ပတ်ပြန်တွေ့ရခြင်းမှာခြားနာခြင်းမရှိလာပေ။နှီးမောက်တက်လာတာမြင်တော့ငှက်တွေအစာကျွေးနေအောင်လက်စတက်ပြီးတော့ရက်ကြည့်နေရတယ်။ဆရာသခင်ပေးဖို့ပေးရမြစ်တာတက်ကိုခံရရှိပါတယ်။ကျွန်တော်ပေးဖို့ပေးရမြစ်တာတက်ကိုလည်းဆရာစီကိုရောက်ပါစေ။တင်ပို့လို့ခဲ့တဲ့မြစ်တာတက်ကိုရပါတယ်။တင်တာချင်းနဲ့ရောက်နေရလဲသိပါတယ်။တင်ရောက်လာမှတည့်ရဲ့အတွက်ထွက်ဆောင်နေရပါလို့ပြောပြီးကြောက်ကူရဲကိုခေါ်ဆောင်သွားလေရဲ့ဆရာရှိရဲ့နေရာကိုလာခဲ့တာအကြောင်းနှစ်ခုကြောင့်ဖြစ်ပါတယ်တစ်ချက်ကကျွန်တော်ဘွားရဲ့အနာဂတ်အကြောင်းသိရတဲ့အတွက်ဖြစ်ပြီးတော့နောက်တစ်ချက်ကတော့လှုပ်ဝက်လံကူရဲမှာထားတဲ့ရှေးဟောင်းကျန်းတွေကိုထပ်ပြီးတော့ကြည့်လို့တော့ပါတင်ရဲ့အနာဂတ်အကြောင်းသိလို့ရတော့အခုချက်ချင်းပြောနိုင်ပါတယ်ဒါကြင်နဲ့ရောက်နေတဲ့အခိုက်အတန့်မှာယောဂီနဲ့ပတ်သက်တဲ့အမှုခင်းတစ်ခုနဲ့တွေ့ကြုံရလိမ့်မယ်ကြောက်စရာဖြစ်ပြပါပြီးရတဲ့ဗမာပြည်ကိုပြန်ရလိမ့်မယ်ခူရောက်တဲ့အခါမှာလဲတင်မကြုံမှုမတွေ့ဘူးသေးတဲ့အမှုအခင်းနေနဲ့ထပ်ပြီးတော့ကြုံရလိမ့်မယ်ဒါအပြင်ကြောက်စရာကောင်းတဲ့အန်ဒီယတစ်ခုနဲ့တွေ့ပြီးတော့တင်သေးသေးရောရောက်သွားလိမ့်မယ်ဘလို့အန်ဒီယမျိုးနဲ့တွေ့မှလဲဆရာဒီအန်ဒီယကြောင့်ကျွန်တော်အသက်ဆုံးရှုံးနိုင်မှာလားလူတရားကကြမှာပြောခွင့်ရှိပြီမယ်တေချင်းရှင်ချင်းတော့ပြောခွင့်မရှိဘာလို့လဲဆိုတော့ကံကြမ္မာအပြောင်းလဲကြောင့်တည်ခြင်းတရားဆိုတာအချိန်ကမရွေးဘဲနဲ့ချက်ချင်းဝင်ရောက်လာနိုင်လို့ပဲအတက်ကိုညံဆောင်ဆွေစကားရှိရယ်
ပေးရမစို့တတိနဲ့လောက်ရင်ညံနဲ့ဆင်ကျင်နိုင်ရင်ပေးအနေရနဲ့လွတ်မြောက်ခွင့်ရနိုင်ပါတယ်ကျွန်တော်တတ်နိုင်သမျှစူးစမ်းဆောင်ရွက်ပါမယ်တင်ကြည့်ရှုလို့စမ်းစာတွေကိုထပ်ကြည့်ဖို့တို့အတွက်အကြောက်စို့နေမိုးတဲ့ချိန်နဲ့လာမိုးတဲ့ချိန်အောင်မှကြည့်ရတဲ့စမ်းတွေရှိတယ်အချိန်မြောက်သွားရမယ်ကုထဲမှာအသင့်ရှိနေရဲ့ဝါကြည့်အောင်ရေးဖို့နဲ့တတိအချို့ယူပြီးတော့အပြုံထွက်ခဲ့ကြလေရဲ့ယောဂီရကုဘဝရောက်တဲ့အခါမှာစနေစပတ်အချို့ယူပြီးငှက်စာတွေကျွေးထခဲ့တယ်။ညနေပိုင်းအချိန်မှာပြန်မရောက်လာရင်ငှက်ကလေးတွေအစာစားနိုင်မှုဖြစ်လေတယ်။ထို့နောက်ခီးစားတင်ထွက်ကြလေတယ်။မုန်းတဲ့ချိန်ရောက်တော့ကြောက်တုံးနဲ့ပိတ်ဆို့ထားတဲ့ကြောက်ကူပေါက်တစ်ခုရောက်သွားကြတယ်။ယောဂီကပိတ်ထားတဲ့ကြောက်တုံးလက်နဲ့ဖယ်ခိုင်းတာကြောင့်ညီမကတွန်းဖယ်လိုက်လေရာလူတယောက်ဝင်လာတဲ့အပဝါပေါ်လာတယ်။အထက်ရောက်တော့ယောဂီကပြဖျောင်းတောင်ထွန်းလိုက်လေရာအလင်းရောင်တွေရလာလေတယ်။ကြောက်သားနေရံတွေမှာကြောက်ဖြူတာတွေဖြစ်ပြီးတော့နှက်ခတ်တရားပုံတွေတက္ကရပါတာနဲ့ရေးထားတဲ့စာတွေစေးကျိတ်နေရဲ့ပုံစေးကုပေးနေရဲ့ပုံတွေနဲ့လူတစ်ခုလုံးရှိအကျောတွေကိုပြုပြင်ပေးရဲ့ပုံတွေရေးထားလေရာကုနေတစ်ခုလုံးအပြည့်ရှိနေလို့တယ်။တနေရာရောက်တော့ကုအလယ်လောက်မှာကြောက်ကလပ်ပေါ်မှာတင်ထားတဲ့စမ်းစာအုပ်ကြီးကိုတွေ့ခွင့်ရတယ်။နေမိုးတက်ကျင်ရောက်တဲ့အခါမှာအပေါ်တတရထိုးကြလာတဲ့နေအလင်းရောင်နဲ့စမ်းစာတွေလေ့လာဝင်ရတယ်။လက္ခဏာကျမ်းရဲ့မှာရှင်းနှစ်ပေါင်းများစွာရှိခဲ့ကြတဲ့လူရဲ့လက္ခဏာတွေကိုတဘာဝရှိခဲ့တဲ့အတိုင်းတွေ့မြင်ဝင်ရလေရဲ့အချိန်အတော်ကြာတော့နေမွန်းတိမ်သွားပြီးအလင်းရောင်ပြုတ်သွားတာကြောင့်ကြည့်ရှုလို့မရတော့ဘူးနောက်တော့ညာဘက်လာမွန်းတက်ကျင်ရောက်တဲ့အခါမှာလာရောင်နဲ့နောက်ထပ်ကျမ်းစာအုပ်ကိုဖတ်ရှုလေ့လာဝင်ရတယ်ထို့အထက်မှာတော့စေးပင်တွေနဲ့စေးကုထုံတွေပဲဖြစ်လေရဲ့နောက်တစ်နေ့ရောက်တော့ယောဂီကကိုယ်ရဲ့ကျန်းစာအုပ်ကိုယူလာပြီးတော့သူ့လက်ထဲကိုလာထည့်ပေးတယ်။ဒီကျန်းစာအုပ်ကလူတကူလုံးမှရှိတဲ့အကျိုးတွေနဲ့ပတ်သက်တဲ့အကြောင်းတွေနှိပ်ကွက်တွေအကြောင်းရေးထားတယ်။ဒါအပြင်အစိမ့်နဲ့ပတ်သက်ကုသရမယ့်လိုအပ်ချက်တွေပါတယ်။တခြားအကြောင်းတွေလည်းပါတယ်။စွဲစုံကျန်းတစ်စောင်ပဲ။ဒီစွဲစုံကျန်းကိုသင်အတွက်ခਿੱတပေးလိုက်ပါမယ်။ကိစ္စတွေဖြည့်ရှင်းပြီးလို့နောက်တစ်ချိန်ထားကြည့်လို့ရောက်မယ်ဆိုရင်တော့ပြန်လာပို့ပေးပါ။ကျေးဇူးကြီးလာပါတယ်။ပြရနဲ့ပြန်လာပို့ပေးပါမယ်ဆရာသခင်လို့ပြောပြီးလက်အုပ်ချီပြီးအယူတည်ပေးလိုက်လေတယ်။ထို့နောက်ကြောက်ကူတွေကလည်းပြန်ထွက်လာခဲ့ကြတယ်။ထိုနေ့ကဟိုတယ်ကိုပြန်ရောက်ပြီးရင်တော့ရလာတဲ့စံစာကိုအကျန်းပြင်းလေးလာနေရတကြားယောဂီပြောလိုက်တဲ့အကြောင်းတွေကိုပြန်တွေးနေမိရကြောင်းလကတညလုံးတတော်နဲ့အိတ်မပြောလေရာမိုးလင်းကနေရောမှမိကနေအိတ်ပြောသွားလေတယ်။ဒါကြောင့်နေအတော်မြင့်မှနိုးလာတယ်။တကားခောက်တန်ကြားတာကြောင့်ဖွင့်ပေးလိုက်တဲ့အခါမှာဟိုတယ်ဝန်ထမ်းကိုတွေ့ရတယ်။မင်္ဂလာပါဆရာ။အောက်ထပ်အိတ်ကင်မှာဆရာနဲ့တွေ့ဖို့အိတ်သက်တရားကိုစောင့်နေပါတယ်။အဝတ်စားလဲပြည့်ရနာအောက်ထပ်ကိုဆင်းလာတယ်။အိတ်ကင်ရောက်တော့သူ့မိတ်ဆွေပရာဆက်ကိုတွေ့ရတယ်။ဘလို့လဲစောစောစီးစီးပါလား။အာရနာပါရဲ့ခမရဟိုမှာအလုပ်တွေများနေလို့အေးစိမ်းနာကျင်လို့ဓာတ်ကြည့်လို့လာနေရမှာအကူညီတောင်းမယ့်ကိစ္စပေါ်လာလို့ပြောရရင်တော့ကျွန်တော်အသက်အမကန်ကုမ္ပဏီနဲ့ထိုင်းရဲ့သက်ဆိုင်နေရာတရားကျင့်တဲ့ယောဂီတရားရုပ်တရက်တည်ဆုံးသွားတဲ့အမှုပဲ။ဒါမြအဆန့်လားယောဂီလည်းအသက်ရှိရလို့ပဲလေ။တည်ချိန်တန်တော့တည်ရတာနေမှာပေါ့။ဒီလိုမဟုတ်ဘူး။အခုတည်တာရိုးရိုးမဟုတ်ဘူး။အစာငတ်ပြီးတော့တည်တာ။ဒါလည်းမထူးဆန်းပါဘူး။ကျွန်တော်တရားတလောက်တော့ယောဂီရိစာရူးတွေမှာဘာမှမရှိပါဘူး။ရှိခဲ့တယ်ဆိုရင်တော့မှသူတို့နဲ့အတူမထားပဲဆုံးပြစ်သွားခဲ့ကြတယ်။အဝိတ္တထက်ကိုတခုနဲ့တရားအထုတ်ကြတယ်။ယောဂကျင့်စဉ်တွေရောတချို့စာတူကြီးဝေးဆိုရင်အစာမစားရေမတောက်ပင်နဲ့ရက်ပေါင်းလာပေါင်းများစွာနေကြတော့အစာငတ်ပြီးတော့တည်ရတာဘာများထူဆန်းတယ်လဲခမရပြောတာကဟုတ်ပါတယ်အခုယောဂီကခမရပြောတာနဲ့မတူသူ့နာမည်ကချာဖီဆန်လို့ခေါ်တယ်ငွေကြေးချမ်းသာတဲ့တတိတယောက်ပဲသားသမီးလည်းမရှိဆွေမျိုးလည်းအနီးနားမှာမရှိဘဲနဲ့တန်းကျွတ်တတိဘဝနဲ့လှုပ်ချင်တာတွေလှုပ်နေတဲ့သူပဲသူအကြောင်းတော့ဒီမှာထုတ်ပြတဲ့သတင်းစာတွေမှာမကြခဏပါပါတယ်။ तू ကတန်းကျွယ်တထေးတယောက်ဆိုတော့ငွေရိုရေလိုသုံးပြီးတော့အလုပ်ချင်တာတွေလုပ်နေရပဲ။တနေ့ခရီးထွက်သွားရင်လူ၃ယောက်နဲ့တွေ့လာပြီးရင်တော့ तू ဘဝကိုပြောင်းလဲပြစ်လိုက်တယ်။ယောဂီဘဝပြောင်းလိုက်တာလား။ဟုတ်တယ်ဗျ။ तू ပြောပုံအရလေ तू တွေးလိုက်တဲ့လူ၃ယောက်ကဝိဇ္ဇာဘဝကိုရောက်နေရဆိုပဲ။စေဝိဇ္ဇာရဲ့အင်းဝိဇ္ဇာကြတားဝိဇ္ဇာရဲ့လို့ပြောတာပဲ။ထိုင်ရပဝိဇ္ဇာတွေကတောရဲတောင်တွေမှာသွားမနေပဲတန်းကျွယ်တထေးစီရောက်လာတာတော့အကြောင်းတစ်ခုရှိလို့ဖြစ်မှာပေါ့ပြောရရင်တော့ဂျာဗီဆန်ကိုရိုင်းကလည်းအဲ့ဒါမျိုးတွေယုံကြည်တယ်ဝါသနာလည်းပါပုံရတယ်
ကြားလာတော့အဲ့ဒီ၃ယောက်ကသူ့ရွှေဆူရွှေငွေဆူငွေလူကျင်နာရောင်လုတ်ပေးထားတော့သူကလည်းယုံကြည်ပြီးတော့အိမ်ပေါ်ခေါ်တင်ထားအောင်မကဘူးသူကိုယ်တိုင်မှယောဂီအသွင်ပြောင်းလိုက်တယ်နောက်တော့တထေးချာဖီဆန်ဘွားနဲ့တတလို့တတိတူဥစားပြီးတရားအထုံရနဲ့အစာငတ်ပြီးရုတ်တရက်သေးသွားတာအကြောင်းတခုရှိလို့ရုတ်တရက်သေးသွားတာဖြစ်မှာပေါ့သူအကြောင်းခမည်းတရားတလားပြပြစုံပြပြပါအောင်ဟိုတယ်ဝင်တဲ့တူဟာကော်ဖီပကံတွေလာချပေးရကြကော်ဖီတောက်ရင်းနဲ့ပရာဆက်ကသူတိထားသမျှအကြောင်းတွေကိုပြပြလေတယ်ဒီမှာပထမတော့စိတ်ဝင်စားမှုတိတ်မရှိလာပေငွေကြေးချမ်းသာပေဝိစာယူယူနေသူကလူ၃ယောက်ထွက်ရပောက်ပုပ်ကိုအရာဆောင်ပြီးသူ့ရဲ့ဥစ္စာပစ္စည်းတွေကိုတနည်းနည်းနဲ့ရအောင်လုပ်တဲ့အဖြစ်ပြက်မျိုးဖြစ်မယ်လို့ယူဆထားတယ်နောက်တော့လေအိမ်မှာရှိတဲ့အစေပါးတွေပြောပုံအရာတော့ပထမတော့ခုနှစ်ရက်အတိတ်ထံဝင်မယ်လို့ပြောသွားတာတဲ့မဝင်ခင်မှာတော့အစာမစားပဲအတိတ်ထံဝင်မယ်ဆိုတာပါသေးတယ်ခုနှစ်ရက်ပြည့်လို့ပြန်မထွက်လာတော့မှအလုံးစိတ်ပူသွားကြတာတကားဖွင့်ဖို့ကြတော့လေတကားအထက်ကတော့ခတ်ထားတော့ဘလို့မှဝင်လို့မရဘူးတခြားဝင်နိုင်တဲ့ပြည်သေးပေါက်လေးပါလေရောမရှိဘူးလားအရင်ကအားကစားရုံလုပ်ခဲ့တဲ့အစာဦးဆိုတော့လေးပက်လေးတက်မှာတော့အပေါက်မရှိဘူးခေါမိုးတက်တက်မှရှိရဲ့လေဝင်ပေါက်နဲ့သူတကားပိတ်ထားတဲ့အပေါက်ပဲရှိရဲ့ခွန်ရပြည့်ရတိထွက်မလာတော့အပြင်ဘက်ကတကားထုတ်ပြီးတော့ခေါ်ကြည့်သေးတယ်။နောက်ဆုံးဘလို့မှအော်လို့မကြတဲ့အစော်ပလေးကိုအကြောင်းကြားကြတယ်။ပလေးတွေလည်းထွက်လာလို့ထွက်လာလို့နဲ့စောင့်တာ။ဆယ်ရက်ကြာမှပလေးကိုအကြောင်းကြားပြီးတော့တကားပြက်ဝင်ကြည့်ရအခါမှာတော့ကတင်ပေါ်မှာတိတ်ဆုံးနေရတွေ့ကြရတယ်။ဆရာဝန်ရဲ့စစ်ချက်ကရောဆရာဝန်ကတော့အရင်နဲ့အစာပြက်ပြီးသိရလို့တော့စည်းစာရေးပြီးတယ်။တကယ်လို့သူ့ဘာသူတက်သေးသွားရဆိုရင်တော့ကိစ္စမရှိဘူးပေါ့ပယောဂတခုကြောင့်တည်သွားရဆိုရင်တော့ကျွန်တော်တို့အတက်အမခံကုမ္ပဏီကငွေတတော်များရောပေးရပါတည်စားနေပြီပရာဇက်ကကုမ္ပဏီမှာတာဝန်ရှိတဲ့ပုဂ္ဂိုလ်တယောက်အနေနဲ့စိတ်မသက်မသာမှုရာနဲ့ပြောလေတယ်ဒါထက်မေးပြရစီရောဂျာဗီဆန်ကတားထုတ်သမီးကလည်းမရှိဘူးဆွေမျိုးသားချင်းလည်းမရှိဘူးဆိုတော့အမခံကုမ္ပဏီကငွေရောဘယ်သူကထုတ်ယူမှာလဲသူရဲ့တည်တန်းစာမှာတော့တကယ်လို့သူတည်သွားရင်အမခန်ကုမ္ပဏီကရတဲ့ငွေတွေကိုသူ့စီရောက်နေလူ၃ယောက်ကထုတ်ယူပြီးတော့သာသနာပြုအလုပ်တွေမှာအသုံးပြုရမယ်လို့ရေးထားတယ်။ဝိစာဆွေလူ၃ယောက်ကောအခုအိမ်မှာပဲလား။ရှိသေးရဲ့ကိစ္စတွေပြီးမှပဲဟိမွင်တာပြန်မယ်လို့တော့ပြောတန်ကြတယ်။ကျွန်တော်တို့ကုမ္ပဏီရောအခက်ကြုံနေလို့အကူအညီပေးပါအောင်ဗျာ။ကောင်းပြီလေလိုက်ခဲ့မယ်။ဟိုရောက်ရင်အတအမခန်ကုမ္ပဏီကလူတယောက်အနေနဲ့မိတ်ဆက်ပေးပါဒီမှာကသူ့အခန်းထဲကိုတစ်ခေါက်ပြန်ထသွားပြီးတော့လူအတက်ပြည့်စုံယူလာပြီးတော့ပြန်ဆင်းလာတယ်။ထို့နောက်ပရာဆက်နဲ့အတူသူကနဲ့ပဲထွက်လာခဲ့ကြတယ်။ဂျာဗီဆန်ရဲ့နေရာမှာမြို့ပြပမာရှိရာကြောင့်ကားနဲ့အတန်ကြာအထိမောင်းသွားရတယ်။ထိုနေရာရောက်တော့ချင်းဝန်းကျဲရဲ့မှာလူအချို့ကိုမြင်လိုက်ရတယ်။ပရာဆက်ကဂျီကားကိုစင်ဝင်အောက်ရောက်မောင်းသွားပြီးရက်လိုက်တော့အိမ်ထဲကလူတယောက်ထွက်လာတယ်။သူကဒေါက်တာစင်ပေါ်မှာကျွန်တော်တို့ကုမ္ပဏီတွေအကူအညီလိုရင်သူပဲထံကန်ကူညီပေးနေရပါသူကနေမောင်းမှာနှစ်ယောက်သားလက်ဆွဲနှုတ်ဆက်လိုက်ပြီးတော့အင်ဂျီရဲ့ဝင်လာရင်းနဲ့စကားပြောကြတယ်အလောင်းကိုကျွန်တော်ကြည့်ကျင်တယ်ပြီးတော့သူ့အိမ်မှာရောက်နေရင်လူ၃ယောက်ထက်တယောက်ယောက်နဲ့လဲတွေ့ပြီးတော့သိကျင်တာလေးတွေမေးကျင်ပါတယ်သူတို့၃ယောက်ကသူတော်စင်လေးဆိုလို့လူတွေနဲ့ပြောရဆိုရတာမနှစ်သက်လာဘူးဒါပေမဲ့တယောက်တော့ခေါ်ပေးပါမယ်ဒေါက်တာစင်မုတ်ကိုယ်တိုင်အလောင်းထားတဲ့နေရာကိုခေါ်သွားလေတယ်။အလောင်းရှိတဲ့နေရာရောက်တဲ့အခါမှာပေဆုံးနေတဲ့ဂျာဖီဆန်ရဲ့ပုံမှန်တက်တယ်အောင်မြင်တော့ဒေါက်တာစင်မုတ်ပြောသလိုတော်တော်လေးထိတ်လန့်စရာကောင်းလာတယ်။ရှင်နဲ့အစာအတော့တွေကိုအလွန်အမင်းစားတော့လို့တဲ့အမူအရာမျိုးမျက်နှာပေါ်မှာပေါ်လွင်နေတယ်။နေမောင်ကတည်သွေးမျက်နှာငုတ်ကြည့်ရမှာတစုံတစ်ခုသတိပြုမိသွားတယ်။ဒါကြောင့်တေချာကြည့်တဲ့အခါမှာပုံပဲ့ညူမဲနေတဲ့ဒဏ်ရအချို့ကိုတွေ့ရတယ်။တေချာပြီ။ဆာဗီဆန်မသူ့သဘောအလျာအစားအသောက်မစားပဲနဲ့တေးရတာမဟုတ်ပဲစားစရာရှိနေပါရဲ့စားကျင်ပါလျက်နဲ့မစားရမတော့ရပဲအစာငတ်ခံပြီးတော့တေးဆုံးသွားတာဖြစ်လေမိမအလောင်းပေါ်အဝတ်ပြန်အုပ်လိုက်ပြီးပရာဆန်နာကိုကပ်ပြီးတူတူပြောလိုက်တယ်ဆာဗီဆန်ကသူ့ဘာသာတေးရမဟုတ်ဘူးအသက်ခံရပြီးတေးရဒီတော့ခမရပလေးကိုအကြောင်းကြပြီးတော့ကျွန်တော်ပြောတဲ့အတိုင်းလုပ်ပြီးတော့ထိုချိန်မှာဒေါက်တာဆင်မုံပြန်ရောက်လာတယ်။အိန္ဒိယအမျိုးသားတစ်ယောက်ပါလာတယ်။သူကြည့်ရတာတခုခုကြောက်ရွံ့နေပုံရတယ်။သူ့နာမည်မှာဟာမက်ဖြစ်လေတယ်။နေမောင်ဟာမက်ကိုဂျာဗီဆန်တရားအထုတ်တဲ့အဆောက်အုံတွေကိုခေါ်သွားလေတယ်။ဟာမက်မှာဂျာဗီဆန်နဲ့နှစ်ပေါင်းများစွာအ
တူနေလာသူဖြစ်ကြောင်းနောက်မှသိရတယ်။သေဆုံးသွားတဲ့ဂျာဗီဆန်ကန္နာရီကျင့်စဉ်ဝင်ရောက်ကျင့်တယ်ဆိုတဲ့အဆောက်အုံမှာပင်မအဆောက်အုံနဲ့ခိုင်ငါရကွာဝေးတယ်။ရှေးမှာဝင်ပေါက်တကားရှိပြီးပလေးတွေကထူတကားချက်ကိုဖျက်ဆီးခဲ့ကြပုံနဲ့ပတ်တာတွေပြက်စီနေတယ်။ကျမ်းမြေမှာအနီအောင်ဖျောင်းပစိုးတွေခင်းထားတာကြောင့်လမ်းလျှောက်တဲ့အခါမှာခြေတံမကြရ။အမိုးအလေတတဲလောက်မှာအပေါက်တစ်ပေါက်ဖောက်ထားလေရာအလင်းရောင်နဲ့လေတွေရဝင်နေတယ်။အခန်းထဲမှာတော့ပစ္စည်းပစ္စည်းကနှစ်မျိုးပဲရှိတယ်။တစ်ခုကနှရံမှာကတ်ထားတဲ့အစားအသောက်ထည့်ကြောင်အိမ်ဖြစ်ပြီးနောက်တစ်ခုကအခန်းအလေကောင်တတဲမှာချထားတဲ့တန်ကတင်တစ်လုံးပဲဖြစ်လေရ။ညီမောင်ကကတင်နဲ့အခန်းထဲအခြေအနေကိုအသေးစိတ်ကြည့်နေလေရ။ပြန်တော့ကြောင်အိမ်ကအစားတောက်တော့လဲတခုကျင်လိုက်လဲစစ်ဆေးလေမင်းချာပီစမ်းတဲ့နေရာကြာပြီလား तू ကဒီလိုနွားနွတ်ချင်နေရရောတောက်လိရှိလားမတောက်ပါဘူးဒီနိုကရာက तू အခန်းထဲဝင်ကနေရောကျွန်တော်ကိုယ်တိုင်ယူပေးခဲ့တာပါအဲ့ရောကတော့အကောင်အတိုင်းလက်လက်ဆက်ဆက်ပါပဲငါမင်းကိုမေးကွန်းတခုနှစ်ခုလောက်တော့မေးစင်တယ်ဘာလို့လဲဆိုတော့ငါတို့ကုမ္ပဏီကဒီကိစ္စကိုတေချာသိရမှဖြစ်မှာဂျာဗီဆန်ကအစာအငတ်ခံပြီးတော့တည်သွားတာလားဒါမှမဟုတ်ကိုကိုကိုတက်တည်ရလားဆိုတာတေချာတည်ဖို့လိုတယ်ဂျာဗီဆန်ကဒီလိုမဖြစ်ခင်တော့ဒီအခန်းထဲမှာဒီလိုမျိုးလာနေဘူးလားအရင်ကလာနေရတော့တခါမှမတွေ့ဘူးပါဘူးအဲ့ဒီညတော့အထူးကျင့်စဉ်ကိုတစင့်တက်ပြီးကျင့်မယ်ဆိုပြီးတော့ဝင်အိတ်တာပါအဲ့ဒီညကသူကိုယ်တိုင်ဖော်ဆက်ထားတဲ့စိတ်တမျိုးတောက်ပြီးတော့ခန္ဓာကိုယ်ရဲ့ဝိညာဉ်ရောတခြားနေရာထွက်သွားခိုင်းမယ်ဆိုလားဒါမှမဟုတ်သူကိုယ်တိုင်ဆန်ရတဲ့အချိန်မျိုးရအောင်လုပ်မယ်လို့တော့အချင်းချင်းပြောနေတဲ့တွေတော့တစုံတစကြာမိပါတယ်။နောက်တော့သူအိပ်ဖို့အတွက်ကတင်ရွှေ့ပေးရတယ်။အစားအသောက်တွေကိုကြောင်အိမ်ထဲမှာအစင်းသစ်ထည့်ပေးလိုက်ရတယ်။တကားပိတ်လိုက်ပြီးနောက်မှာတော့အထဲမှာဘလူးဖြစ်နေမယ်ဘသူမှမသိရတော့ပါဘူး။မင်းပြောတဲ့ထဲမှာဒီအခန်းထဲမှာဝင်ခင်မှာစီးတမျိုးတောက်တယ်လို့ပါတယ်နော်။အဲ့ဒီစီးကြောက်တစ်ခုခုဖြစ်ပြီးသိရတယ်ရောမထင်ဘူးလား။အမထင်ပါဘူးဘာလို့လဲဆိုတော့ဆရာဝန်ကိုယ်တိုင်တေချာစစ်ဆေးပြီးတော့အစာငပီးတရားလို့ရေးပေးထားမှာပဲ။သူကမှတ်တမ်းရေးရလဲဝါသနာပါတယ်အထူးသဖြင့်တော့အဋိဌံဝင်ကနေတာထူးခြားမှုတွေကိုမှတ်တမ်းရေးထားလိရှိတယ်အဲ့ဒီမှတ်တမ်းစာကဘာမှလဲခမရဲမိတ်ဆွေပရာဆက်ယူသွားလို့တော့ထင်တာပဲမေးကြည့်ပါလားကောင်းပြီလေဒါတဲ့အရင်ကရောဂျာဗီဆန်အနေနဲ့ဒီလိုအစာငတ်ခံပြီးရောတရားကျင့်တာမျိုးတွေလုပ်ဖူးလားအရင်လုပ်တာတော့မတွေ့မိပါဘူးဟိုပုဂ္ဂိုလ်တောင်းအောင်ရောက်လာပြီးနောက်မှာတော့မကြာခဏကျင့်တာတော့တွေ့ဘူးတယ်အခုကတော့တကယ်ကိုအစာငတ်ခံပြီးကျင့်နေရတယ်ပြန်မထနိုင်တော့ပဲနဲ့တည်သွားပုံရတယ်ကောင်းပြီလေဒီလောက်သိရရင်ကြီးနေပါပြီဟာမဲထွက်သွားပြီးတော့အခန်းထဲမှာဘယ်သူမှမရှိတော့မှနှီးမောင်အခန်းထဲအခြေအနေကိုသိချကြည့်လေမကြခင်မှာပရာဆက်နဲ့ဒေါက်တာဆင်မော်တော့ဝင်လာကြတယ်ခမညာလည်းကြားလိုက်တာကြားဆိုပလိတ်တွေပါအပေါခေါ်နေရလို့သူတို့ကအစာငတ်ခံတည်ရဲ့ယောဂီတယောက်ရဲ့အမှုမျိုးတိတ်ပြောဆင်မော်ရဲ့စာအောင်အခုတော့မှမနေပြောပြီးခေါ်လာရတာသူတို့ပါလာတော့ပူကောင်းတာပေါ့ဒီအမှုကရိုးရိုးအစာငတ်ခံပြီးတော့တည်တာမဟုတ်ဘူးလူတက်မှုဘသူမှကြံစီစိတ်ကူမှုမျိုးမလုပ်နိုင်နဲ့အကျန်အစီမျိုးနဲ့ဟုတ်တက်သွားတာခမရကိုတက်တည်ပြပါမယ်ဒီမှာကြည့်ဖယောင်းပစိုးပေါ်မှာကတိုံဆွဲယူလာတဲ့ဖင်းရာတွေနဲ့မူလချထားတဲ့နေရာတွေတလွဲစီဖြစ်နေအောင်တွေ့ရမလားဒီကတိုံကိုဂျာဗီဆာတယောက်ထဲတော့ဖင်းကြီးနဲ့မှရွှေ့နိုင်မှာမထင်ဘူးတကယ်လို့ရွှေ့ချင်တော့မှဖိန်းတွေကိုအသုံးပြုပြီးတော့တွန်းရွှေ့ရမယ်အဲ့လိုတွန်းရွှေ့ရင်လည်းဖျောင်းပစိုးပေါ်မှာသူ့ဆွဲတဲ့ဖိန်းရပဲကြံခဲ့မှာပဲအခုကဖိန်းရမထင်မနဲ့ကတိကနေရရွှေ့နေရဘသူတွေကဒီလောက်လေးရဲ့ကတိကိုရွှေ့မှာလဲအရင်ကဒါအာကစားယုံကြီးဆိုတော့အာကစားပစ္စည်းထားတဲ့စတူကန်းတော့ရှိမှာပဲတွားကြည့်ရအောင်မနီမဝင်းမှာရှိရဲ့စတူကန်းရှိအောင်တွားပြီးစေထားတဲ့တကားကိုဖွင့်ပြီးတော့ထဲဝင်ကြည့်ကြတယ်နီမောင်ကကျမ်းမြေမှာပုံကြနေရဲ့ကျိုးတဲ့ချောင်းကိုကောက်ယူပြီးတော့ဒီအခန်းထဲကပစ္စည်းအဟောက်တွေကတော့ဖုံတွေတက်နေပြီမယ်ဒီကျိုးကိုရတော့မကြခင်မှာတုံးထားပုံရတယ်ဖုံမရှိဘူးပြီးတော့ဒီစုံတစ်ခုနဲ့ပုတ်တိုက်ထားလို့ကျိုးတွေပုံနေအောင်တွေ့ရမလားဒီစတိုကန်းတွေကိုဘယ်သူမှမဝင်လို့ဖုံတွေတက်နေတဲ့အချိန်မှာကျွန်တော်တို့အရင်ဒီယုံတွေကိုမကြသေးခင်မှာလူတစုဝင်သွားတယ်ဆိုတာဒီခြေရာတွေကတက်သေးခံနေရဲ့ဒါပြေကိုသူ့အစားတော့မကြွေပဲတနေရာမှာပိတ်လောင်ထားပြီးတေရောမှာဒီနေရာကိုပြန်ရွှေ့ထားလားမဟုတ်ဘူးဗျဒီအခန်းထဲမှာအစားတော့တွေရှိနေပါရဲ့နဲ့မစားနိုင်အောင်လုပ်ထားပြီးတော့တေရောမှာသူ့ဘက်ကအစာငတ်ခံပြီးတော့တေရဲ့ပုံစံဖြစ်အောင်ဖန်တီးထားခဲ့တာခမည်းစီမှာဂျာဗီဆန်ရဲ့မှတ်တမ်းစာကိုပါတယ်မလားခဏလောက်ပြပါပ
Parasaka saw how topia cha ni ma wa nau song yi da le sa myan na ri yo phwin phat ji le ye tu ma te gen sa yi ni yin ne di nya ma yet twa de cha che ait twa de paw me di ma ji ba la nau song ye sa long ni ya ta phi phi ne le la bi yo che twa de yi da de khe de naw ma ma te jin law phit bi yo sa long ni ya ma ni ma nya tu ait pyo twa chei ma te me ya tu si yaw la da be phit me ta phi tu taw de si ye ma အိပ်ပျော်နေတဲ့စိတ်တမျိုးမျိုးပါတာလားယောဂကျင့်စဉ်တွေကိုကျင့်တဲ့ယောဂီအချို့ကစိတ်တည်ငြိမ်မှုရာစိတ်တမျိုးတောက်တာတွေရောရှိတယ်။အဲ့ဒီစိတ်တောက်ပြီးတော့စိတ်တွေလေးလံလာပြီးတော့ငြိမ်ကြသွားတယ်။ဒီလိုရောက်စားကဂျာပီဆန်းအလောင်းစစ်စစ်ကြည့်ရောပစက်နဲ့ကိုမှာကျိုးနဲ့ချီထားတဲ့အညူကွက်တွေရှိအောင်သတိပြုမိရဲ့။ဒီတော့ရှင်းအောင်ပြောရရင်သူအိပ်ပျော်သွားတဲ့အချိန်မှာခေါင်းမိုးပေါက်ကလူတစ်ယောက်ဆင်းလာပြီးတော့သူ့မအော်နိုင်အောင်ကျိုးတွေနဲ့တုံမယ်။ပြီးတော့အပေါ်ကတန်ကြိတ်လေးချောင်းချခံပြီးတော့ကတုံလေးဘက်လေးတန်ချိတ်လိုက်မယ်ပြီးတော့မှသူအပေါ်ပြန်တက်ပြီးတော့တန်ကတင်းကိုဟိုးအမိုးနာရစွဲတင်ထားလိုက်တာကြောက်စရာပါလားဂျာဗီဆန်ပြန်လို့တဲ့အခါကျတော့သူကမလုံနိုင်တော့တဲ့ဘဝနဲ့လေးရဲရောက်နေပြီနောက်ဆုံးအစာငယ်ရေငယ်နဲ့သေလောင်းမှကတုံအောက်ပြန်ချလိုက်တာပဲဒါကြောင့်ပထမရှိနေတဲ့ကတင်းချောက်ရနဲ့နောက်ထပ်နေရာကွာနေရပေါ့သူတည်သွားတဲ့နောက်တော့မူလအတိုင်းဖျောက်ထားပြီးတော့လူသက်သမားအပေါ်ပြန်တက်သွားတာပဲဟုတ်မဟုတ်သိချင်တော့လူသက်သမားကိုဖမ်းပြီးစစ်စီလိုက်ရင်တော့ပေါ်မှာပါလူသက်သမားကဘာလို့ဖြစ်မလဲဝေဝေရှာရှာမလိုပါဘူးသူခေါ်လာတဲ့ထွက်ရပေါက်ဆွေလူတို့ရောဖမ်းရမှာပါဒါအပြင်လူယုံတော်ဟာမတ်ပါကြံ့ရပါပါနိုင်တယ်ဘလို့ကြောင့်များဒီလောက်ရက်ဆက်ကြင်စီရလဲကြပါစမ်းမှာတာသမီလည်းမရှိဆွေမျိုးသားချင်းတွေကလည်းအဝေးမှာဒါအပြင်ဝိဇာယူရလဲယူနေဆိုတော့အကြံတမားတွေကအတွင်းလူနဲ့ပေါင်းပြီးတော့ကြံစီသွားတာပဲဒါတဲ့ဟိုအဲ့ဒီပုံကိုယ်တွေကရွှေငွေဖြောင်းလုတ်ပေးတာရောဒါတော့လူလိန်တွေအသုံးပြုတဲ့နည်းတွေကတနည်းပေါ့တထောင်ရမှမြင်လို့တရားပေးတဲ့နည်းပေါ့ပစ္စလက်နေတဲ့လိန်နာတွေမှာဒီနည်းမျိုးတွေအများကြီးပဲကျွန်တော်ပြောတဲ့ဒါအဖြစ်မဲ့ပေါ်သွားရင်တော့ခင်ဗျားတို့ကုမ္ပဏီလည်းအသက်အမခံချေပေးရဖို့တက်တာဝါတာပေါ့ခုနမှာပရာဇက်ကပလေးတို့ချက်ချင်းအကြောင်းကြပြီးဟာမတ်ကိုအရင်ဖမ်းပြီးတော့စစ်ဆေးလေးရယ်ထို့ကဟာမတ်ရဲ့လက်နှစ်ဖက်စလုံးမှာကျိုးပွန်းထားတဲ့ဒဏ်ရာတွေတွေ့ကြရတယ်။ဟာမတ်ကိုစစ်ဆေးတဲ့အခါမှာတော့မငင်းတာတော့ပဲဝိဇာအယောင်စာလူ၃ယောက်နဲ့တွေ့ပြီးတော့ပူပေါင်းကြံစည်မိစာဝန်ခံလေးတယ်။ထို့နောက်ပလေးတွေကဝိဇာအယောင်စောင်းတိုင်းလူ၃ယောက်ဖမ်းဖို့အတွက်သွားတဲ့အခါမှာအစာအနာတော့မတွေ့ရတော့ပဲ။သူတို့ကစားစားတဆောင်တော့ထားခဲ့တယ်။စာအိတ်ပေါ်မှာနီမောင်းနာမည်တွေ့ရကြစာအိတ်ကိုဖတ်ကြည့်တဲ့အခါမှာနီမောင်းမင်းကငါတို့၃ယောက်ကိုမှတ်မိမယ်မထင်ဘူးမင်းတို့မျက်နှာနဲ့မှတ်မိနေပါတယ်ဒီအမှုမျိုးမှာအိန္ဒိယပလိတ်တွေအစွမ်းစားနေတော့အမှုမဲ့ပေါ်စရာမရှိဘူးမင်းပါလာတော့မှာပဲအမှုမဲ့ပေါ်ရတာဒီတော့ခဲလေသမျှသေဟိတားဆိုသလိုအကျန်အစီအောင်မြင်ကနီးမှစုလို့ပေးရတော့နစ်နာလာတယ်ရှိစီတော့ဒီတပွဲတော့မင်းနိုင်တယ်လို့ပဲသတ်မှတ်ရမှာပဲဒါပေမဲ့ငါတို့ပြန်ပွဲတွေကတော့မပီးသေးဘူးအခုမှအစပဲရှိသေးတယ်ရှေ့ပွဲတွေမှာလည်းဘသူဘကအတားရမင်းဆိုတာစောင့်ကြည့်ရအောင်ပါဗောအခုတော့ငါတို့မြန်မာပြည်ကိုပြန်သွားကြပြီမြန်မာပြည်ရောက်တော့မှပဲရှေ့ဆက်မကုန်သေးတော့ထပ်ပြီးတော့တွေ့ရပါဗောမင်းရဲ့မိတ်ဆွေဟောင်းတွေဖြစ်ကြတဲ့မန်ကင်းဆန်လို့ရေးသားထားတယ်ဒီရောက်မှနေမောင်လည်းသဘောပေါက်သွားပြီးတော့တက်ပြင်းချလိုက်တယ်ပန်းကတဲ့စကန်းထဲမှာဖြစ်လေရဲ့ဌာနဦးမင်းဟန်ရုံကနေမှာလူဆုံးတက်ဆုံးရှိနေကြလေရဲ့ဌာနဦးမင်းဟန်စုတော့ကျော်စွာနေမောင်နဲ့ဥပန်ကောင်တို့ရှိကြတယ်။ဦးမင်းဟန်နဲ့နေမောင်တို့မှာခင်မင်ရင်းနေရဲ့ဦးမင်းဟန်မှာမြန်မာလူမျိုးတယောက်ဖြစ်တာကြောင့်မြန်မာလူမျိုးရဲ့အမှုအခင်းနဲ့ကြုံတွေ့လာပြီးသူတောင်းဝန်ယူရကတ်တယ်ကိုရောက်လာပါတက်နိုင်တယ်လားတက်ညာမှုပေးပြီးလိုအပ်တဲ့အကူအညီတွေကိုပေးတတ်တယ်။ဒီနေ့တိုင်းပလိတ်မင်းရောက်လာပြီးတော့အခုအမှုဖြစ်တဲ့ဟာဂျီချဘကကျုပ်တို့ရဲ့ယင်းနှီးသူတယောက်ပဲမင်းကြီးနဲ့ယင်းနှီးပေမဲ့ဥပဒေကြောင့်ရသူ့မှာအပြစ်ရှိပါတယ်ဥပဒေလမ်းကြောင်းတိုင်းလုပ်ရမှာပါပဲမောင်မင်းဟာအတော်မိုက်မယ်တဲ့အတော်ထူအားတဲ့မြီးမိုက်တစ်ကောင်လိုပါပဲလားအစာကျွေးရောလည်းမစားအရေးပြောင်းလည်းအကောင်မထင်းနဲ့လူအားတယောက်ပဲထို့အခါဥမင်းဟန်ကလေယူလေသိမ်းကောင်းမှုစွာနဲ့ဥပဒေဆိုတာလူမှုဆက်ဆံရေးအခြေအနေတွေကိုပြန်လည်ထင်ဟပ်စေတဲ့ဘဝကြီးမှုတစ်ခုဖြစ်ပါတယ်။တရားမျှတခြင်းဆိုတာလေလူတိုင်းကိုရတင်ရထိုက်တဲ့အခွင့်အရေးတွေကိုပေးအပ်လိရှိပါတယ်။ဒါကြောင့်ဘယ်အရာမဆို
ဥပဒေလမ်းကြောင်းတိုင်းပဲလုပ်ရမှာပါပဲမင်းကြီးအလေမင်းကြီးမှာဘာမှထပ်မပြောတော့တာကြောင့်မကြေနပ်ပဲနဲ့ပြန်သွားလိတော့တယ်တခြားသူတွေကတော့မကြခင်မှာဦးမင်းဟန်ရွှေဝေးတနေအောင်အပူခံရတော့မယ်ထင်တာကြောင့်စောင့်ကြည့်နေပြီမဲ့အခြေအနေမထူချပါဘူးထို့အခါတခြားလုပ်ဖို့ကံမဲ့တွေကတန်တော်ပြောကြတယ်ခမညာဟုတ်တလို့ဟာအတိုင်းပစ်လိမ့်မင်းရောကြကြလက်ကြပြန်ပြိုးတန်ချတော့မကြခင်နေပြောင်းရမယ်လို့ထင်နေရအခုတော့လည်းအခြေအနေကမထူးကြပါလားသူတော်ဘာပြောတော့ခေါင်းငုတ်ခံနေကိုကိုဘာမှမသိရနားမလဲသူလို့ထင်ပြီးတော့ဖိနှိပ်ခံရမှာပေါ့မှန်တယ်ထင်တော့ပြောတင်ပြောတတ်တာမယ်ဘသူမဆိုပြောဝန်းတဲ့တတိမျိုးတော့ရှိတင်နေဗျလှုပ်ဖို့ကန်ဘက်တွေကဥမင်းရဲ့အပေါ်မှာလေးစားခင်မင်မှုရှိကြတယ်ညီမောင်ကဥမင်းဟန်နဲ့အရင်ကတည်းကခင်မင်သူရှိပြီးတော့တယောက်အကြောင်းရှင်တယောက်အကူညီပေးနေကြဖြစ်လေတယ်ကုလဲဘန်းကတဲမှာတာဝန်ကြနေရဲ့စိုးတော့ကြစွာလာပြီးအကူညီတောင်းလာကြဘန်းကတဲကိုရောက်နေကြတယ်ထို့နေရာမလာခင်မှာချားတော့ရလန်ကိုဥပန်ကောင်နဲ့အတူသွားခဲ့ရသေးတယ်တနေ့ညီမောင်အိမ်ကိုစိုးတော့ကြစွာကားနဲ့ရောက်လာတယ်အရေးတကြီးနဲ့ရောက်လာပုံထောက်တော့အရေးကြီးရဲ့အမှုမျိုးပေါ်နေပြီနဲ့တူတယ်အမှန်ပါပဲချားတော့ရလန်မှာအလစ်သမားနှစ်ယောက်ဖမ်းမိထားလို့ဖမ်းမိပေမဲ့လေသူတို့ခေါ်လို့မရလို့ခတ်နေတာနှစ်ယောက်စလုံးကတည်နေပြီလားအသက်တော့ရှိပါသေးရဲ့ဒါပေမဲ့စကားလည်းမပြောနိုင်ဘူးလှုပ်လဲလှုပ်လို့မရတော့ပဲနဲ့ကြောက်ရွံ့ကြည့်ရလို့တောင်းတောင်းကြီးဖြစ်နေတာအဲ့ဒါတစိမ့်လောက်လိုက်ကြည့်ပြပါဦးထို့နောက်ဥပန်ကောင်မှခေါ်ပြီးတော့အခင်းဖြစ်တဲ့နေရာကိုတွားချလိုက်ရဲ့ထိုနေရာရောက်တော့ပလေးအချို့တွေ့ရပြီးတောဆက်တဲ့နေရာမှာလင်းချတစိမ့်နဲ့ကြောက်ရွံ့တူလို့တောင်းတောင်းကြီးဖြစ်နေတဲ့လူနှစ်ယောက်ကိုတွေ့ကြရတယ်ကြည့်ရတဲ့ပုံကတော့ရွှေတကုံဖေကထပ်ပနာပစ္စည်းတွေယူဖို့စိတ်ကူးမိလို့ကြောက်ရွံ့ဖို့ကပြောင်းသွားတယ်။မောင်ကန်လိုဖြစ်နေရပါလားလို့ဥပန်ကောင်ကပြောရင်ထိုနောက်နောက်ကကြည့်တော့တကူလုံးမလုံးနိုင်ပေမဲ့မျက်လုံးတွေကတော့လှုပ်နေကြတယ်။အဲ့ဒါဘလို့ဖြစ်တာလဲဗျ။နန်းတွင်သွေးကြောပိတ်ပညာအတုံးချပြီးတော့နှစ်ယောက်လုံးသွေးကြောပိတ်ထားခဲ့တာ။ထိုလူနှစ်ယောက်ရဲ့လက်ပြင်နဲ့လေမင်းတနေရာကိုလက်ညှိုးလက်မအုံပြုပြီးထောက်ပေးလိုက်တော့မှတံပက်ပေးလိုက်တဲ့စိတ်ရုပ်တွေလိုပြန်လည်လှုပ်ရှားလာနိုင်ကြတယ်လက်ဆက်တော့ကုန်းကျန်ဘူးတားတဝိုင်မှာနာမည်ကြီးရဲ့အလစ်သမားမိုးမောင်နဲ့ဆန်ဖဲတို့ပါလားဒီနေ့ရထားမှာအလေးသုံးမှုတစ်ခုဖြစ်ခဲ့တာမင်းတို့နှစ်ယောက်လက်ချက်ပဲမလားဟုတ်ပါတယ်အခုဘလို့ဖြစ်ပြီးတော့ဒီလိုအဖြစ်မျိုးနဲ့ကြုံခဲ့ရလဲကျုပ်တို့အဖြစ်ကတော့မပြောချင်တော့ပါဘူးကတုံးမော်ထိတ်ခွက်ခံလိုက်ရတာပါသူပြောတော့တော့ကတုံးပေါ်ထိတ်ခွက်ပင့်ကုန်တယ်လို့တော့ပြောတော့တာပါပဲဒီလိုပေါ့မင်းတို့လိုမကောင်းတာလုပ်တဲ့သူတွေတို့ကတော့ကြွစီကကြောင်းဝလူတယ်ကြားနဲ့တွေ့ရောလဲကြောင်းဝခံရတယ်လို့မျိုးပေါ့လင်းတဲ့သူကစားတဲ့လောကပဲလေမင်းတို့အတွက်ကတော့လူယူတာတာတွေကိုဘာမှမရလိုက်ဘူးဆိုပေမဲ့တခုတော့ရအောင်ပါပါမင်းတို့ရမှာတခြားမဟုတ်ဘူးဥပဒေရပေးရဲ့ထိုက်တဲ့အဖြစ်တံပဲပေါ့ထို့နောက်မိုးမောင်နဲ့ဆန်ဖဲတို့ပလေးအချို့ကကတဲကိုခေါ်သွားကြလေထို့အခါမှညီမောင်ကပြောတယ်ဒီတိုင်းဆိုရင်တော့မိုးမောင်နဲ့ဆန်ဖဲတို့နှစ်ယောက်လိုခံရတဲ့တခြားတယောက်ရှိလိမ့်မယ်လန်ချားဆွဲကလာပင့်ကုန်နဲ့ဆွဲလို့ကလန်ချားဆွဲတဲ့သူတခုခုလှုပ်ထားခဲ့ပြီးမှလန်ချောက်ယူလာတာဖြစ်မှာပေါ့ထို့နောက်ပလိတ်တွေကလိုက်ပြီးရှောက်ပွေးလေရကုန်းကျံဘူးတိုင်းနာတဝိုင်မှာတတိမေအိပ်ပျော်နေရဲ့ကလာတယောက်ကိုတွေးကြရတယ်သူတတိယအောင်လုပ်ပြီးတော့အကျိုးကြောင့်မိကြည့်အခါမှာလူတယောက်ကလန်ချားငားမဲ့ပုံစံမျိုးနဲ့ရောက်လာပြီးသူ့လက်ပြုံးလက်နဲ့ထောက်လိုက်လျာအခုလိုအိပ်ပျော်သွားကြအောင်ပြုတ်ပြလျေထို့နောက်မှာတော့ထိုကလောက်လန်ချားပြန်ပေးပြီးဘန်းကတဲကိုသွားကြလျေအချိန်ကညနေပဲရောက်နေရကြကတဲမှာလူရှင်းနေပြီဌာနောက်ဦးမင်းဟန်ကရုံကနေကိုခေါ်သွားပြီးကော်ဖီနဲ့အိတ်ခန္ဓာကြလေးယောက်သာထိုင်ပြီးတော့စကားပြောနေကြတယ်လေးယောက်ဆိုတာကနေမောဥပန်ကဥမင်းဟန်နဲ့စိုးတော့ကြော်စာတို့ဖြစ်လေ။ဒါထက်အမေပြစီရောလူတယောက်ကိုလက်နဲ့ထိလိုက်ရုံနဲ့ဒီလိုပဲမလုံမရှားနိုင်လားဖြစ်သွားနိုင်လားဆရာကြီး။ဥမင်းဟန်ကမေးလိုက်တယ်။ရှိပါတယ်။ဒီတက်ဆိုးတဲ့အချင်းမျိုးရောက်တဲ့ဒီလုံနိုင်တယ်။မြမစေပညာလောကမှာဓာပညာနဲ့အကျောပြပညာဆိုတာအလွန်အစွမ်းတတ်တဲ့ပညာတွေပေါ့။လက်ထောက်တစ်ချက်အသက်ထွန်းဆိုတာအကျောပညာကိုပြောတာ။လက်နဲ့တစ်ချက်ကလေးထောက်လိုက်တာနဲ့အသက်ထွက်နိုင်တယ်အ
အခုပုံတိုင်းဆိုရင်တော့လူဆိုးတွေရဲ့မှာလူတယောက်ကိုလက်နဲ့ထိအောင်နဲ့မလုံးနိုင်လောက်တက်ကြွတဲ့အကျော်ကပညာရှင်တော့ရှိနေပြီနော်အခုဒီနေ့ကိုအသုံးချပြီးတော့မိုးမောင်နဲ့ဆန်ဖဲဦးလက်ထရာယေသနာအိတ်ကိုယူသွားပြီဆိုတော့နောက်လည်းဒီနေ့ကိုအသုံးချပြီးတော့ရာဇဝဲမှုတွေကျွလွန်လာမှသိကြတယ်။မောင်နီမောင်ပြောတဲ့စကားကြတာနဲ့ရှင်လေးလာတယ်။အကျော်ကပညာရဲ့ဘလောက်တော်တဲ့ဆိုပေမဲ့အဝေးကတနက်နဲ့ပြင်တော့ခံနိုင်မှာမထင်ပါဘူး။အဝေးမှာဆိုရင်တော့တမျိုးပေါ့တကယ်လို့သူအနားရောက်တဲ့အချိန်မျိုးဆိုရင်တော့တနက်ထုတ်တာပြင်အောင်မှာတနက်မောင်းဆွဲတင်ရလိုက်မှာတော့မဟုတ်ဘူးဒါတက်ကိုဆရာကြီးရောအကျော်ကပညာရောအတော်တက်ကြွမှုရတယ်ဟိုလူအကျော်ပိတ်ထားခဲ့တဲ့လူတွေကိုပြန်ကောင်းလာဖွင့်ပေးနိုင်ပုံထောက်တော့ဟိုလူလောက်ကိုအကျော်ပညာတက်ကြွတဲ့ပုံပေါ်တယ်ဝါဒနာပါတော့လိလာထားပါတယ်အကျောင်းရှိရောလည်းအသုံးချကြည့်ရမှာပေါ့ထိုနောက်စကားဝိုင်းသိမ့်ပြီးရင်တော့စုံတော့ကြော်စွာကားနဲ့နီမောင်းအိမ်ကိုပြန်ပို့ပေးလေရထို့အခါဥပ္ပံကောင်ကမေးတယ်ဘယ်သူလက်ချက်ဖြစ်မလဲစံဖဲပြောတဲ့ပုံမဲတဲ့ရာဆိုရင်မှန်ကင်းစံတို့တောင်းရောက်တဲ့ကတယောက်ယောက်လက်ချက်ပဲဖြစ်မှာပေါ့သူတို့ဒီပြန်ရောက်နေပြီလားပြန်ရောက်နေလောက်ပြီနီမောင်းကဌာကြီးလေးမှာကြုံတွေ့ခဲ့ရတဲ့ဂျာပီဆက်အသက်ခံတဲ့အမှုမှာသူတို့တောင်းရောက်နေပြန်တွေ့ခဲ့ရပုံပြပြလိုက်တယ်အင်းသာပြေတော့မိတ်ဆွေဟာဝင်နဲ့ပြန်တွေ့ပြီးတော့ပွဲကြီးပွဲကောင်တွေကျုံအောင်မှာပေါ့။ဒါပြေမောင်နီမောင်စီမှာယောဂီကုမာရာပြေးလိုက်တဲ့ဆွေစုံကျန်းဆောင်ကြီးပါလာတယ်ပေါ့။ယောဂီကုမာရာကမောင်နီမောင်အရှိမတွေ့ကြုံရတော့မှအန်ဒီရီဘူး။ကြုံမြင်လို့ဒီစာအုပ်ကြီးကိုတမင်ပြေးလိုက်တာပဲဖြစ်မယ်။ဘာပဲဖြစ်ဖြစ်ကျုပ်တို့အတွက်တော့ဟန်ကြတာပဲလို့ပြောပြီး။နှစ်ယောက်သားဆွေစုံကျန်းဆောင်အုပ်ထားတဲ့အပေါ်တက်ကိုထက်ခဲကြတယ်။နေဝင်သွားတာကြာပအဝင်းချစ်တဝိုင်းမှာအမောင်ရွေးတွေဖုံလွှမ်းလာပြီ။တနေ့နီမောင်းအင်ရောဧည့်သည်တယောက်ရောက်လာတယ်။သူမှချမောလာပါပြီးတော့အသက်25ကျော်အရွယ်ရှိလောက်တယ်။အိမ်နှောင်းဝင်လာတဲ့အခါမှာအဲကဲမှာပဲအိတ်ခံနေတယ်။ကျမကနီမောင်းနဲ့တွေ့ချင်လို့ပါရှင်။ကျမနာမည်ကမေသရဖီလို့ခေါ်ပါတယ်။ဟုတ်ကဲ့ဘယ်ကနေလာတာပါလဲ။ဒီနေရာနဲ့ဆိုရင်တော့မဝေးလာပါဘူး။ကျမတို့ကရွှေတောင်ကုန်းဘက်မှာနေတာပါရှင်။ကျွန်တော်ကိုကိုနီမောင်လို့ပဲခေါ်နိုင်ပါတယ်ဘလို့ကိစ္စမျိုးရှိလို့ပါလဲအမှုခင်းတစ်ခုတော့ပါကျမရဲ့ဖိဖိကြုံနေရတဲ့ကိစ္စတော်တော်လေးတော့စမ်းကြယ်ပါတယ်ပလေးတို့အတိပေးလို့မဖြစ်တဲ့ကိစ္စမျိုးမို့ကိုနီမောင်စီကိုလာပြီးတော့အကူအညီတောင်းရတာပါဒီလိုဆိုရင်လည်းအကျိုးအကြောင်းလေးရောပြေဆုံးအောင်ပြပြပါလားထို့အခါမေသရဖီကအောက်ပါအကြောင်းရအချို့ပြပြလေးတယ်မီသရဖီဖခင်ဥပတော်မှာအသက်50ကျော်အရွယ်ပဲရှိသေးတယ်။မိခင်ဖြစ်သူမှာဒေါ်ကြည်မေဖြစ်လေရဲ့။ဥပတော်မှာရခင်ဆက်ရှင်တရားသူကြီးဖြစ်ပြီးတရားခဏ်ကိုအပြစ်ပေးထောင်ချရမှာနိမဲကြီးလာတဲ့တရားသူကြီးတယောက်လည်းဖြစ်လေရဲ့။သူရုံးရောက်သွားတဲ့တရားခဏ်တော်မြတ်ကိုပြန်လွတ်တဲ့သူမရှိသလောက်နေပြီးထောင်ချသူများတာကြောင့်ထီးပြန်ပါတော်လို့နိမဲကြီးခဲ့တယ်။အဲ့လိုနိမဲတွင်ရခြင်းမှာ၎င်းရောအမှုအတွက်အဆုံးဖြတ်ခံမှုသွားတဲ့တရားခံမှာလူပြန်ရတယ်မရှိပဲပါသွားတဲ့ထီပဲပြန်ရောက်လာနိုင်တာကြောင့်လူတော်တော်များများထီပြန်ပါတော့ဆိုပြီးတော့ဖွဲအမိပေးထားကြတယ်ဥပတော်မှာတရားခံတွေကိုထောင်ချရမှာနည်းမဲ့ကြည့်တယ်လို့အမှုတွေစီရလက်စားရမှာလဲရှေးတန်းအပါဝင်သူဖြစ်လေဒါကြောင့်အသက်မပြည့်သေးခင်မှာပင်စင်ပေးခံရတာကြောင့်စောစောစီအလုတ်ကနေထွက်လာရတယ်အဲ့လိုထွက်ခဲ့ရပြီမဲ့တရားသူကြီးဘုရားမှာမြမြစစစူဆောင်ရရှိခဲ့တာကြောင့်ရွှေတောင်ကုန်းပေါ်မှာချံကျဲဝန်းကျင်နဲ့နှစ်ထပ်တိုက်တလုံးနဲ့အေးဆေးနေလေရဲ့ထို့နောက်စူဆောင်ထားတဲ့ငွေကြေးအချို့တော်ပြီးကုမ္ပဏီတစ်ခုလုပ်ကင်လေရဲ့ဒီနေ့နိုင်ငံခြားပြန်လာတဲ့မိတ်ဆွေတယောက်ကသူယုံကဲအောင်ရောက်လာပြီးတော့ပါဆယ်ထုတ်လာပို့ပေးတယ်ဘာထုတ်လဲဗျကျွန်တော်လည်းမသိပါဘူးဗျနိုင်ငံခြားပြန်ကနေရောခမည်းမိတ်ဆွေတယောက်ကစင်းပြီးတော့လူကြုံပေးလိုက်လို့တည်ယူလာတာပါကျေးဇူးတင်ပါတယ်ဗျပြန်သွားတဲ့အခါမှာအထုပ်ကိုဖြည့်ကြည့်လိုက်တော့ထိတ်လန့်ပွင့်ရမြင်ကိုယ်ကိုမြင်လိုက်ရတယ်။ပါစယ်ထုတ်ထဲမှာစကူနဲ့တည်တည်တက်ထုတ်ထားတဲ့အထုပ်တထောစားတဆောင်နဲ့အတန်အသင့်ကြီးရဲ့ဖန်ပလင်းတစ်လုံးလိုဖြစ်လေရဲ့။ဖန်ပလင်းထဲမှာစီးရီစင်ထားတဲ့ဥကောင်ပြက်တစ်လုံးပါလာလေရဲ့။အယုံဆိုးလာတဲ့မြောက်တစ်ခါပဲဥကောင်ပြက်ပဲဖြစ်လေရဲ့။ဘလို့ကြောင့်များဒီမြောက်ကောင်ပြက်ကြီးကိုတကူတကပို့ပေးလိုက်တာပါလေ။အလိုလေမြောင်းမျက်နှာနဲ့လည်းမတူပါလား။ဖန်ပလင်းနဲ့ဥကောင်းပြက်မှာအမွေးရှိပြီးဖုံးနေရကြ။ရုတ်တရက်ကျင့်တော့မြောက်တစ်ခါပဲခေါင်းပြဲလို့ထင်ရပေမဲ့တေချာငုတ်ကြည့်တဲ့အခါမှာလူတယောက်မျက်နှာမျိုးနဲ့များစွာတူလိုက်တယ်။လူကိုစိုက်ကြည့်နေတယ်လို့ရှိပြီးတော့တွားဖြီးနေတယ်။ခေါင်းပြက်ခံရတာကြောင့်
မကြည်မဆန့်ဝေဒနာနဲ့တွားဖြစ်နေတယ်လို့ရှိလေရယ်ဥပတော်ဟာတလင်းကိုတနေရာချထားပြီးစကုနဲ့ထုတ်ထားတဲ့အထုပ်ကိုဖောက်ကြည့်လိုက်တယ်အထုပ်ပြေးသွားတဲ့အခါမှာတင်ပြန်တဲ့ရနဲ့တစ်မျိုးရလေရယ်အကောင်းဆုံးလက်ဖက်ချောင်းရနဲ့တစ်မျိုးဖြစ်လေရယ်ထိုရနဲ့ရောက်တဲ့အခါမှာစစောနောက်ကြည့်နေစိတ်အာရုံမှာပြန်ပြီးတော့လန်းဆန်းလာတယ်အထုပ်ထဲမှာတော့လက်ဖက်ချောင်းမဟုတ်ပေလက်ဖက်ရွက်နဲ့ပုံတံတန်တူတဲ့အစင်းရင်ရတရွက်အချို့တွေ့လိုက်ရတယ်ဥပတော်ဟာတရွက်စိန်ကိုစိတ်ဝင်တစားနဲ့အတူပါလိုက်စာအိတ်ကိုဖောက်ဖက်ကြည့်လေတယ်မိတ်ဆွေဥပတော်ခမည်းတော်ကျုပ်ကိုတိရောက်မှာမဟုတ်ပေမဲ့ကျုပ်ကတော့အခြားနိုင်ငံကိုရောက်နေပြီမဲ့ကောင်းကောင်းတရိရပါတယ်ဒါကြောင့်ခမည်းနဲ့တတ်မှုရှိတဲ့ထူးထူးဆန်းဆန်းပစ္စည်းအချို့လူကျုံနဲ့ထည့်ပေးလိုက်ပါတယ်ကျုပ်ထည့်ပေးလိုက်တဲ့ပစ္စည်းနှမျိုးမှာတခြားတော့မဟုတ်လူတရနိုင်တဲ့နှစ်သိရွက်နဲ့ရုပ်ခန္ဓာကိုနုပြိုပြီးအသွင်ပြောင်းလဲစေနိုင်တဲ့မြောက်လူနဲ့ဦးကောင်းပဲဖြစ်ပါတယ်။လက်ဖက်ရည်ကျတောက်တဲ့အခါမှာလက်ဖက်ချောင်းမခတ်ပဲအခုနှစ်သိရွက်သုံးရွက်ထည့်တော့ပါ။လက်ဖက်ရည်လူထူခဲ့တဲ့အရာတတမျိုးရပါလိမ့်မယ်။ထိုနှစ်သိရွက်စေးရည်နဲ့မြောက်လူဦးကောင်းပြက်စိန်ထားတဲ့စေးရည်အနေငယ်ရောပြီးတော့ရင်တော့အိုမင်းရဲ့ရုပ်ခန္ဓာမှာပြောင်းလဲသွားပြီးတော့နုပြိုလာပါလိမ့်မယ်။နှစ်သိရွက်နဲ့စေးရည်မှာကဘာအရရက်ကအလူချမ်းသာအလူရှိပေမဲ့မရနိုင်တာကြောင့်ငွေကြေးအမြောက်များအကုန်ကျခံပြီးတော့လိုက်လံရှာဖွေကြပါတယ်။ဒါကြောင့်ကျုပ်အနေနဲ့မမျော်လင့်မရခဲ့တဲ့ထူးဆင်းနှမျိုးဒီကူတကပုတ်ပေးလိုက်ရတာပါ။တချင်ကခမည်းမိတ်ဆွေတယောက်ဖြစ်သူဦးစင်ရော။သူ့အနေနဲ့တရားသူကြီးဘဝမှာလူပေါင်းများစွာနဲ့ဆက်ဆင်ခဲ့တာကြောင့်သူ့ကိုလူတိုင်းကသိနေပြီမဲ့သူကတော့လူတိုင်းကိုမမှတ်မိနိုင်တော့ဘူး။နိုင်ငံကြတာဒူးတကလူကြုံနဲ့တင်ပေးလိုက်တာဆိုတော့တာမန်စေးမျိုးတော့ဟုတ်မှမတင်ဘူးအိမ်ကိုတည်ယူသွားပြီးဆန်းရမယ်လို့စိတ်ကိုပြီးတော့အိမ်ရောက်တဲ့အခါမှာတပါးရဲယူဆောင်လာတယ်ထိုနေရာရောက်တော့မီသရပီကစကားကိုရက်လိုက်တယ်ညီမလည်းစိတ်ဝင်စားတာကြောင့်အိမ်လိုယူသွားပြီးတော့ဘာရောဘာရဆက်ဖြစ်သေးလဲအိမ်လိုယူလာပြီးတော့စေးရီတော့တောက်နေပုံရပါတယ်အဲ့ဒီစေးပလင်းနဲ့နှစ်သိရွက်ကိုသုံးနေအောင်ဘယ်လောက်ရှိပြီလို့ထင်လဲ6လလောက်ရှိပြီလို့တော့ထင်ပါတယ်။ဖိဖိကြည့်ရတာတခုခုထိတ်လန့်ကြောက်ရွံ့နေတယ်လို့ပဲ။ပထမတော့ကုမ္ပဏီကိုမမှန်သွားတယ်။နောက်တော့တိတ်မသွားတော့အခုဘယ်မှမသွားတော့ပဲနဲ့သူ့အခန်းထဲမှာပဲနေရတယ်။အရင်ကတည်းကဖိဖိကသူ့အခန်းထဲကိုမခေါ်ရင်ဝင်တာမကြိုက်တော့မဝင်ကြဘူးလေ။အကြောင်းရှင်တော့မမေတယောက်ပဲသွားတယ်။မေသရပီကဆက်ပြီးတော့ပြောပြတယ်။ဥပတော်တရားမူပြက်နေရအောင်တတိထမီသူကတော့စနီးဖြစ်သူထောကြည့်မိပဲဖြစ်လေတယ်။ကိုဘတော့ရှင်နေကောင်းရဲ့လားအခုတလောဘာဖြစ်နေရလဲမကြည့်မင်းမင်းကအနာမလာခဲ့နဲ့အဲ့ဒီနေရာမှာပဲရက်ပြီးတော့ငါအခန်းထဲကိုလည်းနောက်ထပ်ဘသူမှမဝင်စေနဲ့နောက်ရက်တွေမှာတော့တခြားသူငါအခန်းထဲမဝင်ပါစေနဲ့အစားအသောက်တွေလည်းမင်းကိုယ်တိုင်ပဲပို့ပေးပါပို့ရင်လည်းငါအဲ့နေမနှိုးပဲဟိုဇပွဲပေါ်မှာပဲချပေးထားပါဒီကအကြောင်းတွေကိုလည်းဘသူမှမပြောနဲ့တကယ်လို့တခြားသူတိသွားခဲ့ရင်ငါတခုခုဖြစ်သွားလိမ့်မယ်တော်ကြီးမိမာတခြားသူတွေမပြောရပြီမဲ့တမီးဖြစ်သူမေသူရဖီကိုတော့တူတူတိတိပြောရတယ်မေသူရဖီကလွယ်လွယ်နဲ့အလျှော့မပေးချင်သူမို့တနည်းနဲ့သိအောင်ကြိုးစားမယ်လို့ဆုံးဖြတ်ပြီးတော့နီမောင်းစီကိုရောက်လာတာပဲဖြစ်လေရယ်ကျမတရားလောက်တော့ထားပါပဲကျမကူညီပေးပါရှင်ကျွန်တော်လာရောသူကလွယ်လွယ်နဲ့အတွေ့ခံမှာမလားမမေနဲ့တိုင်မမီရောစီစဉ်ပေးပါမယ်ကောင်းပါပြီဒီလိုဆိုအခုချက်ချင်းတော့မလိုက်သေးဘူးမေသရပီပြောသွားတဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့လိလကြည့်လိုက်ပါအောင်မယ်ကျွန်တော်လိမ့်စာပေးထားခဲ့ပါညာဥပိုင်းလောက်တော့လာခဲ့ပါမယ်ကျေးဇူးတင်ပါတယ်ရှင်ထို့နောက်မှာတော့မေသရပီတရားနှုတ်ဆက်ပြီးတော့ပြန်သွားလေတော့တယ်အချိန်ကညာဥပိုင်းအချိန်ဖြစ်လေတယ်ကောင်းကင်ပြင်မှာလာရောက်ရှိပြီမဲ့တပင်ရီဖုံးအုပ်ထားတဲ့ရွှေတောင်ကုန်းတဝိုက်မှာတော့အမောင်ရွှေတွေဖုံးလွှမ်းထားလေတယ်ထို့ချင်းဥပတော်တို့ခြံဝန်းနဲ့မနီမဝိနေရာကိုလူတယောက်ရောက်လာတယ်။နီမောင်ပဲဖြစ်လေ။သူကခြံစည်းရိုးနဲ့အနည်းဆုံးရအောင်သွားပြီးတိုက်ရဲ့အခြေအနေကိုအကဲခတ်ကြည့်ရယ်။အောက်ထပ်မှာမီးရုံတွေလင်းနေပြီမဲ့အပေါ်တက်တစ်ခုလုံးမှောင်နေရယ်။သို့တော်အရှိတ်ဘက်မှာရှိရဲ့အခန်းတစ်ခန်းနဲ့မှာတော့မီးရောင်ရှိရယ်။နီမောင်ထို့အခန်းရှိအောင်သွားပြီးအခြေအနေကိုအကဲခတ်ကြည့်လေ။ဥပတော်တယောက်တည်းနေတဲ့အခန်းဖြစ်ပုံရတယ်။နီမောင်အချိန်နဲ့စောင့်ကြည့်ပေမဲ့ထူးထူးခြားမတွေ့ရတော့မှခြံတကားပေါဝါကိုသွားပြီးတော့ခြံစောက်အကျိုးဆောင်ပြုတ်လိုက်တဲ့အခါမှာတကားဖွင့်ပေးလေရယ်ကိုနီမောင်ရောက်လာပြီလားဖေဖေအခန်းထဲကိုသွားတော့မလားသွားတာပေါ့
မတော်ခင်မှာတီးဆရာလေးတွေရောမေးပြရစီဒီမှာလူဘယ်နှယောက်နေလဲဖေဖေရဲ့မမေရဲ့ကျမရဲ့၃ယောက်ပဲရှိပါတယ်အိမ်ပေါ်မှာတော့အိမ်စီအမျိုးသမီး၂ယောက်ရှိပါတယ်သူတို့ကတိုင်းအနောက်ဘက်အခန်းမှာနေကြတယ်ခြံထဲမှာတော့မာလီတယောက်နဲ့ခြံစောက်တယောက်ပဲရှိတယ်မာလီနဲ့ခြံစောက်ကဒီမှာအလုပ်လုပ်တာကြာပြီလားသူတို့နှစ်ယောက်ကအသက်ဘယ်လောက်ရှိလဲနာမည်ရောဘယ်သူလဲမာလီကကလားလူမျိုးပါပဲအသက်40ကျော်လောက်ရှိရယ်သူ့နာမည်ကစာမီပါခြံစောက်အဖိုးကြီးကတော့ဖေဖေပင်ဆိုင်ယူပြီးတော့မှခေါ်ထားတာပါအသက်60လောက်ရှိနေပြီဦးသူရောလို့ခေါ်ပါတယ်ကျွန်တော်ဥပဒေနဲ့တွေ့ခွင့်ရနိုင်မလားမိမိလိုက်ပို့ပေးပါလိမ့်မယ်ထို့နောက်မှာတော့ဒေါ်ဂျီမင်းနဲ့တွေ့ရတယ်နှီးမောင်အိမ်ထဲရောက်ကြတဲ့အခါသူ့သမီးအကဲခတ်တယ်ခုချိန်ထိတော့ထူးထူးခြားမတွေ့ရသေးပြီ။ဖယားကန်းနဲ့မနီမဝေးမှာမီးအောင်ရှိရဲ့။ထို့အခန်းရှိရောက်တဲ့အခါမှာဒေါ်ကြည်မေကတကားခေါက်လိုက်တယ်။ဘာတူလဲ။ကျမမကြည်မေပါ။ဝင်ခဲ့လေ။အခန်းထဲမှာမီးထွန်းထားတာကြောင့်အလင်းရောက်ရနေလေ။ပြတင်းပေါင်းနဲ့နီးရဲ့စပွဲနောက်မှာတော့အသက်50ကျော်60ရှိရဲ့လူတစ်ယောက်ထိုင်နေလေ။ထူးထူးခြားညအချိန်ဖြစ်ပေမဲ့ဥကောင်တပတ်တထဲနဲ့ပတ်ထားလိရယ်ဥပတော်မဟုတ်လားညီမောက်အတန်ကြောင့်ဥပတော်တကူလုံးစင်စက်နဲ့အတုခံလိုက်ရသလိုတုံ့လှုပ်သွားလိရယ်မင်းဘာတူလဲကျွန်တော်ကခမရအကူညီပေးမဲ့လူတယောက်ပါမင်းကပလိတ်တယောက်လားဒါမှမဟုတ်စုံတော့တယောက်လားကျွန်တော်ကပလိတ်လည်းမဟုတ်ပါဘူးစုံတော့တယောက်လည်းမဟုတ်ပါဘူးမီသရပီရဲ့မိတ်ဆွေပါငါဒုက္ခနဲ့ငါရှိပါစီတော့ကွာခွေးရှိလို့ခံရလို့ပဲသဘောထားပါတယ်ပြဒနာဆိုတာအစရှိလာရင်တော့ဆုံးသက်လည်းရှိပါတယ်အဖြေရှာနိုင်တော့ဘယ်ကိစ္စမဆိုဖြေရှင်းလို့ရနိုင်ပါတယ်ကျွန်တော်ကညီမမှာဆရာကြီးတူရိစာနဲ့လည်းခင်မရင်းနေပါတယ်မောင်နေမောင်အနေနဲ့အခုတွေ့မြင်ရတာတွေကိုဘယ်သူမှမပြောပါဘူးဆိုရင်ခတိကိုတော့ပြပါဟုတ်ကဲ့ဥပဒေမီတာစုနဲ့ပတ်သက်တဲ့လိုအပ်ချက်တွေအတွင်းရေးတွေကိုဘယ်သူမှမသိစေရပါဘူးလို့ခတိပေးပါတယ်။ကျေးဇူးတင်ပါတယ်ကွာ။ဒီမှာငါအဖြစ်ကိုကြည်ပါတော့။ဥကောင်းဘက်မှာပတ်ထားတဲ့တပတ်ကိုဖိတ်ချပြီးတော့မိမဘက်ကိုလှည့်လာတယ်။ပါစပ်အဟောင်းသားဖြစ်သွားတယ်။ဥကောင်းဘက်ကရှေ့ထွက်လာတဲ့စပင်လူလိုအမွှေးလူလိုအမွှေးရှိတွေကမျက်နှာပေါ်တဝက်တစ်ပြက်အုပ်ကျနေတယ်။အခုမြင်ရတဲ့မျက်နှာတွေမှာလူမျက်နှာလိုလိုမျောမျက်နှာလိုလိုနဲ့ပုံပြပန်းပြဖြစ်နေပြီပြောရရင်တော့မိတ်ဆွေတယောက်နိုင်ငံခြားပို့လိုက်တဲ့တရွက်အရင်နဲ့ဆေးယူတောက်မိရနေ၄-၅လလောက်ကြာမှတော့အခုလိုမျိုးတဖြည်းဖြည်းပြောင်းသွားတော့တာပဲထထအဲ့ဒီဆေးရည်နဲ့နဲ့တရွက်ရှင်ခဏလောက်ကြည့်ပြရစီဟိုစပွဲအန်ဆွဲတွေမှာထည့်ထားပါတယ်ယူကြည့်နိုင်ပါတယ်ဦးစင်ရုံဆိုတော့ဘာတူလဲအရင်ကဦးနဲ့တိခဲ့ဘူးလားကျုပ်လည်းကောင်းကောင်းတော့မသိပါဘူးကျုပ်ကအရင်ကတည်းကအစားတောက်ကောင်းကောင်းနဲ့ထူးထူးဆန်းဆန်းတွေဝါသနာပါတယ်သူပို့လိုက်တဲ့ဆေးရည်ပလင်နဲ့နှစ်သိရွယ်လို့အမိပေးထားတဲ့ဒီသိရွယ်အရည်ကိုရောဆက်တောက်တဲ့နောက်ပိုင်းအခုလိုဖြစ်လာတာလားချက်ချင်းတော့လည်းမဟုတ်ပါဘူးနှစ်လသုံးလလောက်ကြာတော့တဖြည်းဖြည်းပြောင်းလဲလာတာပါလေးငါလလောက်ကြာတဲ့အခါမှာတော့အခုလိုပုံမျိုးရောက်ခဲ့ရတာပါပဲနှစ်သိရွယ်ရည်နဲ့ခေါင်းပြတ်ထိတ်ဆိတ်နေတဲ့ပလင်ရဲ့ဆေးရည်ရောတောက်တဲ့အခါမှာကျောက်ဆရာကောင်းတာတွေ့နေရတော့တာပဲတကယ်တော့ဒီအကြောင်းမပြောချင်တော့ပါဘူးအခုလည်းသူရှိနေရပါပဲပြည်ဒီမောက်ကနေကြော်ဝင်လာပြီးတော့ဟိုကတင်ကောင်းင်းမှာထိုင်နေရမြင်နေမလား तू ကမင်းရောက်လာတာမကြိမ်မနှက်ဖြစ်နေရပုံပဲမင်းဒီခန်းညက်နေမြင်နေထွက်သွားရင်ကောင်းမယ်မောင်နေမောင်ကျွန်တော်မကြောက်တတ်ပါဘူးဦးပြောတဲ့နေရာမှာတော့ဘာမှမတွေ့ရပါဘူးကျွန်တော်မမြင်နိုင်တဲ့မိစ္ဆာဝိညာဉ်တစ်ကောင်းများလားဒီတက်တော်ကတရေတစီမိစ္ဆာရဲ့ထက်ပို့ပြီးတော့ကျောက်ဆရာကောင်းတယ်အမွေးစုပ်ပါနဲ့လူလူလိုမြောက်လူလိုဟိုမှာကျုပ်ကစားတော့ဝါတော့မဲ့ပုံစံမျိုးနဲ့ကြည်နေတာဒီလိုလုပ်ပါလားဦးဟိုသူ့ဘက်ကမကြည့်မရအောင်လို့မျက်နှာလွှဲထားပြီးတော့ခေါင်းပေါ်တပတ်နဲ့ပြန်အုပ်ထားရင်ပိုကောင်းမယ်ထင်တယ်ဒီလောက်နှောက်ရက်နေတဲ့တတော်ကဖယ်ရှားပြပါမောင်နေမောင်ရဲ့ကျုံမရှိစီးစင်ကိုကုံသွားရလေအကုန်ခံမှမယ်ဒါထက်ဦးရဲ့မျက်နှာပေါ်အခြေအနေတွေကဘယ်အချက်ပြောင်းလဲသွားလဲတိတ်တော့မကြတည်ဦးထင်ပါတယ်ညနာတက်ပြီးမှန်ကြည့်လိုက်တော့မှအခုလိုရုပ်ပြည့်စင်ပြန်ကိုတွေ့ရတော့တာပါပဲဒီလိုအတိုင်းသာဆိုရင်တော့လူတော့မတွေ့ရလောက်ဖြစ်ပြီးတော့ဘဝဆုံးတော့မှာပါပဲယောဂဖြစ်ရင်တော့ယောဂနဲ့တင့်နေစီရတော့ရှိရပါပဲ
ကျွန်တော်တခုတော့ပြောပြရစေအကူတောင်းနေတဲ့ဆေးကိုဆက်မတောက်ဖ ೇನೆ ရထားလို့ရပါမလားကျောဒီဆေးတွေမတောက်ရရင်တိတ်လိမ့်မယ်ထင်တယ်ဒီလိုဆိုလဲနည်းနည်းချင်းရှော့တောက်ပေးပါနောက်ပြီးဥအခန်းထဲကမကောင်းဆိုးပါဘူးလဲကြောက်လန့်မနေပါနဲ့သူကဥဘာမှမလုပ်နိုင်ပါဘူးဟုတ်ပါမလားအခုတော့မင်းရောက်နေအောင်မကြိမ်မနဲ့ပုံဖြစ်နေရရပါတယ်ဥရဲ့ယောဂကိုပြောင်းကုပေးပါမယ်ဒါမဲ့ဒီခန်းထဲပစ္စည်းအချို့တော့ကျွန်တော်ယူသွားဝင်ပေးပါယူစင်နာတာယူသွားပါတော့ယောဂပြောင်းမယ်ဆိုရင်ပြီးရပါပဲလို့ပြောပြီးတပတ်ကိုဥကောင်းပေါ်ချုံအုပ်ထားလိုက်လေရဲ့နီမောင်ကအန်စိုရဲမှာထည့်ထားတဲ့ဥပတော်ကိုင်းနဲ့တနတ်နဲ့ဆေးရွက်ထုပ်ဆေးရည်ပလင်းတို့ယူပြီးတော့အောက်ထပ်ကိုပြင်ဆင်လာတယ်။ထော်ဂျီမင်းနဲ့မေတရဖီတို့ကိုအကျိုးအကြောင်းပြပြလိုက်တယ်။ဒီလားလဲစိုးရင်မနေပါနဲ့တနည်းနည်းတော့ဥတရမှာပါဒါမဲ့အခက်ခဲတွေရောရှိလာနိုင်တယ်မနေ့ပြန်တည်င်းစာနဲ့ channel တွေမှာကြော်ညာတစ်ခုထည့်ပေးရမယ်။အဲ့ဒီကြော်ညာထည့်ပြီးအချိန်နဲ့ထူးမထူးစောင့်ကြည့်ရမယ်။ထို့နောက်မှာတော့ဥပဒေတနက်ကိုလုံခြုံစွာသိမ့်မှုမှာကြာပြီးတော့မီသရပီလက်ကိုအပ်ထားခဲ့ပြီးတော့ပြန်ထွက်ခဲ့လေရဲ့။နောက်ရက်တွေမှာတော့တည်င်းစာနဲ့ channel အချို့မှာ2ရက်3ရက်စတိုင်းဆိုတယ်လို့ကြော်ညာတစ်ခုပါလာလေရဲ့။ထို့ကြော်ညာမှာဆေးရည်နဲ့ဆေးရွက်ပို့တဲ့အတွက်အများစွာကျေးဇူးတင်ပါတယ်။မိတ်ဆွေပို့ပေးရဲ့ဆေးရည်နဲ့ဆေးရွက်အစွမ်းတတကိုလည်းလက်တွဲသိရှိပြီးပါပြီ။ဘယ်ရွေးဘယ်ပြတန်မှုတက်မှတ်တာတော့သိလိုရာကြောင့်အကြောင်းကြားရတာပါ။အီဆောက်တွင်းမြင်မှာဥပပါလိစာကိုဆက်ဆက်အကြောင်းကြားသိစီလိုပါတယ်။မိတ်ဆွေမပြတ်လို့သူဆက်သွယ်ရမယ့်လိစာမှာဥပတော်ရဲ့ကုမ္ပဏီယုံကန်းလိစာကိုပေးထားလိမ့်တယ်။ကြော်ညာထည့်ပြီးသုံးရကြတဲ့အခါမှာယုံကန်းလိစာနဲ့စာအိတ်တစ်လုံးရောက်လာတယ်။သူစားအိတ်ကိုမေသရဖီကနီမောင်းစီယူလာပြီးတော့ပေးလိုက်တယ်။စားအိတ်ကိုဖောက်ဖက်ကြည့်လိုက်တဲ့အခါမှာကျုပ်တို့ပေးလိုက်တဲ့ဆေးကရှာပါဆေးဖြစ်ပါတယ်။ထမင်းတို့ထမ်းပြီးမြမပြီးအနှက်လိုက်ရှာပေးမယ်။တွေ့ရမှာမဟုတ်။ဒါကြောင့်တကူတကပို့လိုက်တာပါ။ဒီလိုရှာပါတဲ့ဆေးရည်နဲ့ဆေးသွေးရဖြစ်တာကြောင့်တန်ဖိုးကလည်းအတော်များပါမယ်။မိတ်ဆွေအနေနဲ့ကျေးဇူးဆက်ခြင်းနဲ့ဆိုပါငွေ3သိန်းနဲ့မိတ်ဆွေစီမှာရှိရဲ့မတရားယူထားတဲ့စာရွက်တရက်ကိုပေးရပါမယ်။အဲ့လိုပေးမယ်ဆိုရင်တော့ကျုပ်တို့စီမှာရှိရဲ့ဆေးတကူပြက်ပြဲပြီးမူလအချိန်မီပြန်ရောက်နိုင်မယ့်ဆေးကိုပို့ပေးပါမယ်။ဒီလိုမဟုတ်ပဲအချိန်ကြာလာရင်လူတော်မတို့ရဲ့ဘဝမျိုးရောက်ပြီးတော့အသက်သေးဆုံးရမှာအမှန်ဖြစ်ပါတယ်။အကယ်၍သဘောတူပါတင်းစာရီရတစ်ဆင့်အကြောင်းပြန်ပါလေ။ရုပ်ပြောင်းနံခွာမော်မိတ်စာလို့ရေးသားထားတယ်။ထာပြင်းကိုတယောက်ယောက်ကဖေဖေအခုလိုမျိုးဒုက္ခရောက်လုံနေရပါတော့အမှန်ပါပဲသူ့စာထဲမှာကျုပ်တို့ဆိုတဲ့စာပိုက်ပါတော့တယောက်ထဲတော့မကောင်းဒီလောက်လည်းအားမငယ်နေပါနဲ့ပြဿနာဘလောက်ကြီးကြီးဖြေရှင်းနိုင်တဲ့လမ်းစာတော့ရှိတတ်ပါတယ်ကျွန်တော်တနင်္လာနေ့အကူအညီပေးပါမယ်ဒါတဲ့သူတို့တောင်းတဲ့စာပဲကဘာလဲဆိုတာမေသရပီသိလားကျမတော့ဘာမှမသိဘူးဖေဖေကိုမေးကြည့်မှပဲသိရမှာပဲအရောက်ပြီးဥပတော်အခန်းထဲဝင်ပြီးတော့စာရွက်ကိုပြတဲ့အခါမှာအော်လက်ဆက်တော့သူတို့လက်ချက်ပဲကိုဘသူတွေများလဲကျုပ်လဲသူတို့ဘသူဆိုတာမသိရောပါဘူးလူမြင်မှပဲမမိရောမယ်ထင်ပါတယ်၃ယောက်ပါ၃ယောက်စလော40ကျော်50တွင်လောက်ပဲသူတို့နာမည်တွေရောဥမမိလားနာမည်တွေရောတိတ်မမမိရောအမှုတွဲဟောင်းနေပြန်ရှာကြည့်တော့သိနိုင်မယ်ထင်တယ်ကျွန်တော်တို့သူတို့၃ယောက်နဲ့ဖေဖုံဘလို့တွေ့ခဲ့ရတယ်ဆိုတာလေးကိုပြောပြပေးပါ။ဥပတော်ပင်စင်မြူခင်ကရုံတော်အမှုတွဲတစ်ခုရောက်လာလေရဲ့လူတက်မှုနဲ့မတင်ကြတာကြောင့်ဖန်စီလာတဲ့လူ၃ယောက်ကိုစစ်ဆေးရတယ်။အမှုရဲ့စင်းမြင့်အကြောင်းရင်းမှာဒါကြီးလင်ပလိဌာနလူတက်မှုနဲ့တင်းရှောင်နေတဲ့လူ၃ယောက်ရဲ့တည်ရင်ကာလာကတာမျိုးပလိဌာနကိုပြေးဖို့အကြောင်းကြားတယ်။ကာလာကတာပလိဌာနတစ်ဆင့်နီးစရာမျိုးတွေအကြောင်းကြားရင်မြမပြူပါရောက်လာတယ်။မြမပြူပလိဌာနကလည်းသူတရုံရတဲ့အခါမှာအိန္ဒိယဘက်ကမြန်မာပြည်ဝင်လာတဲ့တင်မောရခရူးဆိုင်စစ်စေးရမှာဒီနေ့မှာတော့အိန္ဒိယဘက်ကမြန်မာပြည်ရောက်လာတဲ့တင်မောတစင်းပေါ်မှာမတင်ကားတဲ့လူတုံရအောင်တွေ့ရကြပလိဌာနာကိုခေါ်သွားပြီးတော့စစ်စေးလေးရယ်သူတို့မှပါတဲ့ပစ္စည်းကိုရှာဖွေလေးရနောက်ဆုံးအမှတ်အသားအချို့ရေးမှတ်ထားတဲ့စာရွက်တရွက်ကိုတွေ့ရကြသိမ်းယူလိုက်ကြတယ်ထို့နောက်အမှုဖွင့်ပြီးရုံးတော်တင်ပို့လေးရထို့ချင်းနာမည်ကြီးလာတဲ့ဥပတော်ရုံရောက်လာတယ်။ကျိုးတို့၃ယောက်နာမည်ကမောင်ရွှေ၊မောင်ဝေ၊မောင်မြားတဲ့တန်ဖိုးရှိတဲ့လူတွေပေါ့လို့ပြောတယ်။သ
တို့စီကထူထူတူမတွေ့ရပဲအရေးအကြောင်းအမှတ်အသားရေးမှတ်ထားတဲ့စာရွက်တရက်ဖက်တွေအားကြောင့်တသက်ကံဖြစ်တင်ပြလေရဲ့ဥပတော်မှာထူထူ၃ရောက်ကိုစစ်ဆေးကြည့်ရမှာအပြစ်ဒဏ်ချမှတ်ရလောက်မတွေ့ရကြတရက်တည်းလွတ်ပေးလိုက်ရတယ်ထို့အခါသူတို့ကတိမ်းယူထားတဲ့စာရွက်ကိုပြန်တောင်းလေရာဥပတော်ကပြန်ပေးလိုက်တယ်အဲ့နော်သူတို့နဲ့တွေ့ရလားတကယ်တော့ဥပတော်ပေးလိုက်တဲ့စာရွက်မှာမူလတင်ထားတဲ့စာရွက်တော့မဟုတ်ဘူးမတွေ့ရတော့ပါဘူးနောက်ပိုင်းကျုပ်လက်ပင်ဆင်ယူပြီးတော့အဆက်အသွယ်ပြတ်သွားပြန်တာဒါပြင်အဲ့ဒီအချိန်ကမှားပြီးတင်ခဲ့တဲ့စာရွက်ကောဥစီမှာရှိသေးလားကျွန်တော်ခဏလောက်ကြည့်ပြရစီဥပတော်ကဘီရိုအန်စွဲမှာထည့်ထားတဲ့စာရွက်စာရွက်နည်းနည်းကစာရွက်တစ်ရွက်ကိုထုတ်ပေးလေးရယ်တာမန်စာရွက်မျိုးဖြစ်ပြီးတော့မြေပုံတစ်ခုလိုအမှတ်အသားတွေရေးသားထားတယ်ဒီလောက်ဆိုရင်တော့ကျွန်တော်သဘောပေါက်ပါပြီ။စာရွက်နဲ့ပတ်သက်လို့လည်းဆက်ဆက်ကြည့်လို့ရပါပြီ။ဒါကြီးလည်းမှာတန်းကျော်တထိတ်တို့ကိုတည်သွားပြီးတဲ့နောက်မှာသူ့ပန်းရဲ့ယတနာမြှုပ်ထားတဲ့နေရာမှတ်သားထားတဲ့မြေပုံစားပျောက်သွားတဲ့ဆွေတဲ့တဲမှာဒါကြောင့်ဟုတ်တော်ရှိမဟုတ်တော်ရှိယူထားလိုက်တာပါ။ကောင်းပါပြီ။ဒီလောက်သိရရင်တော့တော်ပါပြီ။ဒါတဲ့ကျုပ်အချင်းနေရောညှုံလဲချက်ရှိသေးရဲ့လား။ရှိပါတယ်။ဒီစာရွက်ကိုအသုံးချပြီးတော့ဦးရဲ့ယောဂပြောင်းကျူးစားရမှာပါကျွန်တော်အစဉ်ပြောင်းလုပ်ပေးပါမယ်ကျေးဇူးတင်လိုက်တာမောင်ရင်ရယ်ထို့နောက်ဥပတော်အခန်းထဲကနေထွက်လာတယ်မေသူရဖီတို့အကျိုးကြောင့်ပြပြပေးရနာထိုအင်းကနေပြန်လာခဲ့တယ်ပြီးတော့စီစဉ်ကြရူစီစဉ်ပြီးတော့ယူစားရှိရူယူပြီးဥပန်ကောင်မှခေါ်ပြီးဆရာကြီးသူရဲစာအင်ကိုတွားလိုက်တယ်မောင်နီမဥပတော်ရဲ့အခြေအနေဘယ်လိုရှိလဲတိတ်တော့မကောင်းသေးဘူးဆရာကြီးအခုအချိန်ကြီးပို့ပြီးတော့ဆိုလာတယ်။အင်းဒါမျိုးကသူစိတ်နဲ့သူတွေ့မှာပဲပြန်ကောင်းတော့မှာပဲ။အဲ့ဒီစိတ်တွေတပါးလေးယူလာတယ်ထင်ပါရဲ့။ကြည့်ကြရအောင်။မောင်နီမောင်စစ်စစ်ကြည့်ပြီးပြီမလား။ဘလို့ထူးခြားမှုတွေ့ရလဲ။သူစိတ်ရွက်တွေနဲ့ပတ်သက်တဲ့ထူးခြားမှုမတန်တွေရောတွေ့ရပါတယ်။ဒီသိရွက်ကိုတချို့ကမှော်သိရွက်လို့ခေါ်ကြတယ်။တချို့ကလည်းမရဏသိရွက်လို့အမည်ပေးထားကြတယ်။သူ့ကိုအင်ဒိုနီးရှားတောင်းတတွေမှာရနိုင်တယ်လို့ရေးထားပါတယ်။မော်တီရဲလို့ခေါ်တဲ့တစ်ပင်မှာလက်ဖက်ပင်နဲ့ပုံသဏ္ဍာန်တူပြီးအနံ့အရသာလည်းကောင်းတယ်။ထုံတစ်ပင်နဲ့တည့်ရွက်ကိုတော်လိုက်မှုဆိုရစတင်တွေ့ပြီးလက်ဖက်ရည်အဖြစ်တောက်သုံးကြတယ်။အရသာရှိလာတာကြောင့်အပင်ဝါယူပြီးတော့ဆက်ပြုတ်ထားပြီးအမြင်နဲ့တောက်လျာလာအနှင်းငယ်ကြတဲ့အခါမှာတဘူလုံးအမွှေးရှိပြီးထွက်လာပြီးတော့ပြောင်းလဲလာတယ်။လူလူလူမြောက်လူလူမျက်နှာမျိုးပြောင်းလဲလာရုံမကမျက်စိထဲမှာလည်းကြောက်စရာကောင်းတဲ့မိစ္ဆာတကားအနားရောက်နေအောင်တွေ့ရလေတယ်။နောက်တော့အနားမှာရောက်နေတဲ့မကောင်းစွာနှိမ့်ဆက်မှုမခံနိုင်တော့မိမိကိုယ်ကိုတသေးချသူတွေများတယ်။ဒါကြောင့်ဒီသားခံတွေကမှော်သေးရမရဏသေးရလို့ခေါ်ကြတယ်ဆရာကြီး။ဒါထက်ပလင်းထဲမှာစိဟိစိန်ထားတဲ့ကြောက်စရာကောင်းတဲ့ခေါင်းပြက်ကောင်ဘလို့အထိပယ်မျိုးလဲ။အဲ့ဒီစိဟိရောစွမ်းနာပဲလား။ဒီခေါင်းပြက်ကတော့မှော်သေးရအရေးတောက်ပြီးတည်သွားလူတရားပဲခေါင်းပြက်ဖြစ်မယ်လို့ထင်တယ်။စိဟိတောက်ပြီးတော့ခေါင်းချောက်ချဖြစ်လာတဲ့အချိန်မှာဒီကောင်းပြက်ကိုပို့ပြီးခြောက်ချမှုဖြစ်啊တမင်ထည့်ပေးလိုက်တာပဲဖြစ်မယ်။ဘာလို့လဲဆိုတော့မော်တည့်ရစီတောက်ပြီးကြတဲ့啊သူတို့ဖြစ်စီခြင်းနဲ့အချိန်နဲ့ရောက်နေမှာပဲ။ဒါရန်ညိုးရန်စားတစ်ခုကြောင့်အခုလိုလုပ်တာ။ရန်ညိုးရန်စားကြောက်ဆိုလဲတခါရဲ့အသက်တည်အောင်တက်ပြစ်လိုက်တာမှကောင်းတည်တယ်။အညိုကြီးရဲ့သူတွေကသူတို့ရန်ညိုးထားလူတယောက်ကိုတခါရဲ့တည်သွားတာတက်တမင်းမြေဒုက္ခခံပြီးတော့တရတာသဘောကျလေးရှိကြတယ်။ဒါကြောင့်ဒီလိုလုပ်တာဖြစ်မှာပါ။ဒါတည်းဒီလိုဖြစ်လာရင်ပြောင်းပြန်လို့ပြင်နိုင်တဲ့စေမရှိဘူးလားဆရာကြီးဖြည့်စေးရတော့ရှိမှာပါအခုသူတို့လက်ထဲမှာဖြည့်စေးရှိနေလို့ဒါဒီလိုအကြောင်းပြန်တာမျိုးဖြစ်မှာပေါ့မောင်နီမောင်ကဘယ်လိုဆက်လုပ်မလဲအစရှိမှာတော့အဆုံးတတဲ့ထီတော့ကူညီပေးရတော့မှာပေါ့သူတို့တောင်းဆိုတဲ့အတိုင်းသူတို့နဲ့တွေ့ရတော့မှာပဲနောက်ရက်တွေမှာတော့သတင်းစာနဲ့ channel တို့မှာတက်ဆိုင်သူချင်းချင်းသာတည်နိုင်တဲ့ကြညာစာပါလာတယ်မိစိုးတို့တောင်းဆိုထားတဲ့စိတ်တံပေါ်ပြီးလိုပါတယ်ဒါကြောင့်ဆက်တော်ရမယ့်နေရာနဲ့အချိန်ဟိုသာအကြောင်းကြားစီလိုပါတယ်အကျိုးဆောင်ပေးမယ်သူအဲ့လိုတည်င်းစာကြညာပါလာပြီးတုံးရကြတဲ့အခါမှာနီမောင်စီကိုစာတဆောင်ရောက်လာတယ်စာထဲမှာတော့လာရမယ့်အချိန်နဲ့လာရမယ့်နေရာကိုရေးသားထားလေးတယ်သူတို့ချင်းဆွေနေရာမှာမင်္ဂလာတောင်ထောက်ကျမ်းပတ်မှာရှိရဲ့လော်ကားရေကန်တနေရာကိုဖြစ်လေးတယ်ရှိအခါလောကကြီးကရှိရနေရမှာလူနေအိမ်မရှိပဲ
ထားပြင်မင်္ဂလာတော်နဲ့ထောက်ချက်တော်ဝိုင်မှာရွာလေးအစုနဲ့အသင်းနဲ့ဆိုင်ပြူတဲ့ဥယျာဉ်ခြံတွေနဲ့လျှာမြေတွေပဲရှိခဲ့လေရဲ့နောက်ပိုင်းတဖြည်းဖြည်းစီကားလိုက်အခါမှာမင်္ဂလာတော်မျိုးနယ်ကွဲတစ်ခုအဖြစ်သတ်မှတ်ပေးခဲ့တာဖြစ်လေရဲ့ထို့သောဖွဲ့စည်းရေးခံမှာလော်ကာစံကြီးဝထောက်ချက်စားတဲ့ကျေးရွာတွေပါမင်္ဂလာတော်မျိုးနယ်အတွင်းမှာပါဝင်လာခဲ့ကြတယ်။ဒါပြင်ပြင်းမပင်နွေခွေတင်ငန်းကျွင်းစားတဲ့ကျေးရွာတွေလည်းပါဝင်လာကြတယ်လော်ကရှိအခါရွှေပြည်သားမျိုးနယ်အတွင်းမှာပါဝင်ခဲ့ပြီမဲ့နောက်ပိုင်းမှာလော်ကကံကြီးမှာမင်္ဂလာတော်မျိုးနယ်အထက်မှာပါဝင်လာတယ်ထောက်ချက်လန်းစုံနဲ့မနီမွေးနေရာမှာအထီးကရညောင်ပင်တပင်ရှိပြီးထုံညောင်ပင်ရှိတဲ့နေရာမှာပေါ်ပြီးပိုးယူရည်စုပြီးတော့နှစ်ကုန်းစီဆောက်ပြီးပူဆော်ကြလေရတဖြည်းဖြည်းစီကားလာတယ်ဒါမဲ့ပြည်လန်းတဲ့နေရာနေရာတွေမှာပဲနေထိုင်သူအချို့ရှိပြီးလော်ကားရေကန်ရှိရဲ့ဘက်မှာတော့နေထိုင်သူမရှိပေ။ဘာလို့လဲဆိုတော့ထိုရေကန်တဲ့အနီးတစ်ဝိုက်တက်တော်ရဲမှာတိုက်ကုန်းတွေတိုက်ဆောက်တွေရှိပြီးတော့တချို့အနောက်ဆက်ပေရာကြောင့်ဖြစ်လေရဲ့။ရှေးအခါအောင်ချမ်းတကောငွေရကုံစားတဲ့နေရာတို့မှာတိုက်ဆောက်တွေပရလောကတာတွေနဲ့ပတ်သက်တဲ့နေရာတွေဖြစ်တာကြောင့်ပဲ။တချို့ကံကောင်းထောက်မလို့ငွေရကုံတစ်ဝိုက်ကငွေတွေရတတ်ကြတယ်။သို့တော့ကံမကောင်းစွာနဲ့ပဲတစ်ခုလုံးမနေနိုင်အောင်ရားကြတာကြောင့်ယူလာတဲ့ငွေတွေကိုမူလနေရာရောက်ပြန်ပို့ပေးမှတက်တာသွားကြတယ်။တော်တော်များတော့လော်ကားရေကန်ရှိတဲ့နေရာကိုအကြောင်းမရှိဘဲမသွားလာရဲပေ။ဒီနေ့နေဝင်တရော့အချိန်လောက်ရောက်တော့မှထိုနေရာကိုလူနှစ်ယောက်ရောက်လာတယ်။တခြားသူတော့မဟုတ်ပေ။နှီမောင်နဲ့ဥပန်ကောင်တို့ပဲဖြစ်လေရဲ့။နှီမောင်ကတင်းစားထဲမှာကြွညာထည့်လိုက်ပြီးတဲ့နောက်မှာသူ့စီကိုမြည်သွမြည်ပုံလာရမှလက်ညှိုးပေးထားတဲ့စာတစ်စောင်ရောက်လာတယ်။စာထဲမှာလာရမယ့်အချိန်နဲ့လာရမယ့်နေရာကိုရေးသားထားလေ။တနင်္လာရောက်တော့သူတို့တော်မယ်လမ်းပေါ်မှာမမဲတဲ့တံရက်နေရဲ့။တကူလုံးအဝင်းနှကြီးခြုံလာတာကြောင့်ဘသူဘဝမဲမသိရပေ။မနီမဝဲရောက်တော့မှဥကားပေါ်မှာခြုံထားတဲ့အဝတ်ကိုဖိတ်ချလိုက်တယ်။အမွှေးဆုပ်ပါနဲ့ကြောက်စရာကောင်းတဲ့မျက်နှာပေါ်လာတယ်။ဥပတော်မျက်နှာမျိုးလိုရုပ်ပြက်စင်ပြက်ဖြစ်နေရဲ့။သူတို့နှစ်ယောက်ကအချင်းတွေကြည့်ပြီးတော့တတိနဲ့ရက်နေစင်မှာမိစ္ဆာမျက်နှာနဲ့လူကပစက်ဖြဲပြီးတောထဲဝင်သွားလေတယ်ထိုးနောက်နှစ်ယောက်သားအရှိူဆက်လျှောက်လာတယ်တနည်းရောက်တော့နောက်တစ်ယောက်ထွက်လာတယ်ဆွဆွားလို့ရုပ်ပြက်စင်းပြက်မျက်နှာမျိုးမဟုတ်ပဲနဲ့ဒီထက်ပိုပြီးကြောက်စရာကောင်းတယ်အလိုလေးဘလိုဘွားမျိုးရောက်နေရတာလဲနှီးမောင်လဲတန်တော့ဖြစ်သွားတယ်တကူလုံးအသားနဲ့အရေပြားမရှိတော့ပဲအယိုးနဲ့အကြောတွေပဲကျန်တော့တယ်ရုပ်တရက်ကြည့်ရင်အယိုးစုကြီးတစ်ခုလုံးကျိုးပေါင်းမြောက်များစွာနဲ့ပတ်ချီထားသလိုပဲအယိုးကောင်းမဲ့ကြံတော်ရဲ့ဥကောင်ကလည်းတလုံးလုံးဖြစ်နေရောမခါပါစက်ကြီးရပါဟာစီဟာစီနဲ့လူတယောက်လုံးအသွေးသားတွေဘာမှမကြံတော့ပဲအသက်ဝင်နေပုံထောက်တော့ဖုတ်ဝင်နေရလားဖုတ်သွင်းထားလားမပြောတတ်ဘူးအယိုးစုပေါ်မှာအသားတွေမရှိတော့ပဲအယိုးတွေနဲ့အကြောတွေကြီးပဲကြံနေရဘလို့ဖြစ်တာလဲမသိဘူးနော်တယောက်ကလှုပ်ထားတာများလားဒါမှမဟုတ်သူ့ဘာသာဒီလိုဖြစ်တာများလားထူတော့တော်တော်လေးထူတယ်နော်မကောင်းစိုးဝိုင်းနဲ့တွေ့ရပြီမဲ့ကျုပ်တို့ရဲ့မမူဝဲနဲ့သူတို့ဘာသူလူရှောင်သွားကြတယ်ဘလို့သဘောလဲမသိဘူးပရာလောကတာတွေကိုနောက်ကနေပြီးတော့တရားတော်ကချုပ်ကန်တာလည်းဖြစ်နိုင်တာပဲတနည်းရောက်တော့သူတို့တော်မယ်လမ်းပေါ်မှာရဲနေသူတယောက်ကိုမြင်လာရတယ်တကူလုံးအဝင်းနှကြီးခြုံထားပြီးတော့လက်ပိုက်ပြီးတော့ရက်နေရယ်စိုးစိုးကတွေ့ရတယ်လို့အဝင်းနှကြီးကိုဖယ်ချလိုက်ရင်ကျောက်ဆရာကောင်းနဲ့ပုံမှန်တက်မျိုးဖြစ်မလဲလို့ကြည်နေစင်ပါနောက်ထပ်တောဆက်ကအဝင်းနဲ့ခြုံထားသူနေရထထွက်လာတယ်။ထိုနှစ်ယောက်ကတော့အဝင်းနဲ့ခြုံထားရဲဆိုပေမဲ့ဥကောင်ကိုဖော်ထားတယ်။အသားတွေလုံးဝမရှိတော့ပဲအယိုးနဲ့အကြောတွေပဲကျန်တော့တဲ့မမ်မီတွေဖြစ်ကြလေ။ထိုမမ်မီတွေကအလဲရရက်နေသူဘေးတစ်ဖက်တစ်ချက်မှာဝင်ရက်လိုက်ကြတယ်။မင်းတို့ကငါတို့ချိန်တာလို့ရောက်လာတဲ့သူတွေလား။ဟုတ်ပါတယ်။ခမရောရုပ်ပြောင်းနံခွာမော်မိတ်စာဆိုပါလား။ဟုတ်တယ်မော်မိတ်စာဆိုတာငါပဲမင်းတို့ကဘယ်သူလဲကျုပ်ကနေမှာသူကဥပ္ပံကမင်းတို့ကဒီကိစ္စဘာမှမဆံမဲနဲ့ဘာလို့ဝင်ပါချင်းရတာလဲအခုလောလောတာဘလောက်အန်တယ်များလဲဆိုတာသိကြရဲ့လားအရေးမကြီးပါဘူးအဓိကခင်ဗျားတို့လူကျင်တာရဖို့မလားဟုတ်ပါတယ်မင်းကငါထင်တာတောင်မှပို့ပြီးတော့တတိကောင်းနေပါလားထားပါငါတို့မာတာရောပါရဲ့မလားပါလာပါပြီစေးရရပါမလဲစေးရရငါတို့စီမှာရှိရဲ့
ဒါမှမင်းတို့နှစ်ယောက်စကန်ကိုလိုက်ခဲ့ပြီးတော့အပေးယူလောက်ရလိမ့်မယ်။အရှိရလျှောက်သွားလေရာသူ့နောက်ကအယိုးစုနှစ်ကောင်မှလိုက်သွားကြတယ်။အချင်းရလဲညာဦးပိုင်းအချင်းဖြစ်လာတာကြောင့်အမောင်ရိပ်တွေဖုံးလာပြီ။တနေရာရောက်တော့တတော်ရဲမှာစောက်ထားတဲ့အစာအုပ်အောင်တလောက်ကိုမြင်လိုက်ရတယ်။အထဲဝင်ကနေတဲ့အခါမှာအထဲကအဝတ်မဲရွေခြုံလာတဲ့နှစ်ယောက်ထွက်လာတယ်။ထိုနေရာရောက်တော့ရက်လိုက်ရတယ်။အခုလိုပြန်တွေ့ရတာဝမ်းသာပါတယ်မိတ်ဆွေဟောင်းရင်။ခမရဘာဘသူ ਈ လဲမင်းကလူညံ့မဟုတ်ပါဘူးနီမောင်ရဲ့အချိန်နေကြည့်အောင်လဲငါတို့ဘသူလဲဆိုတာသိပြီးသားပါငါတို့ကလည်းမင်းလူတော်တဲ့လူတယောက်နဲ့ညံချင်းပြန်ရတာကိုသဘောကျပါတယ်နီမောင်ဘာမှထပ်မပြောပြီထို့အခါတယောက်ကပြောပြန်တယ်ဒါကြည့်လင်မာတော့ကမမြော်လင်မဲမင်းပါလာပြီငါတို့ထက်အနာတပြားတာသွားခဲ့တာဒီတခါတော့မရတော့အခုတော့မင်းငါ့လက်ထဲရောက်ခဲ့ရပြီမလားဒါဖြင့်ခမရတို့တော်ရောင်ကမှန်ကင်းဆန်ဆွဲအဖွဲပဲမလားအမှန်မော့ကွာငါတို့ကမင်းတို့အရေးချင်းရှိတဲ့သူမျိုးနဲ့ညီရေးချင်းပြန်ရတာကိုသဘောကျတယ်ပြီးတော့ဘလို့လူမျိုးနဲ့ပဲရှင်ပြန်ရသည်ဖြစ်စေလှုပ်ဝက်ပြီးတော့ရှင်ပြန်ရတာမျိုးလည်းသဘောမကျဘူးနီမောင်ကသူ့ဆွဲယူလာတဲ့တရေအိတ်ကိုမြောက်ပြလိုက်တယ်ဒီအိတ်ထဲမှာ3သိန်းပါတယ်ငါတို့ကငွေယူကြီးလူချင်းတော့မဟုတ်ဘူးငွေတောင်းတဲ့ရေပဲချက်ကထိပ်ပြန်ပါတော့တရားသူကြီးဘုရားမှာတော့စည်ရင်သားတွေစီရရောတွေးသမျှလူတွေစီရရောငွေကိုလေမတရားတောင်းယူလို့အလိုလိုချင်တာဒါကြည့်လင်မှာတော့မင်းဝင်ပြီးနောက်ဆက်လို့လက်လွတ်ပေးခဲ့ရတဲ့မြေပုံစားရက်ပဲပါလာတယ်မလားတန်မိုးရှိပစ္စည်းဆိုတော့တန်မိုးရှိပစ္စည်းချင်းပဲယူရမှာပေါ့ခင်ဗျားတို့စီရစည်ရပြီးရင်ဒီဘက်ကလည်းမြေပုံစားရက်ပြီးကိုအစင်သက်မှာပဲမင်းကဒီအချိန်လေးမျိုးတော့ခေါင်းမာနေရောလားအခုမင်းဘယ်နေရာရောက်နေရဲဆိုတော့သိရလားမင်းတို့အခုချင်းချင်းတက်ပြလာရင်ဘယ်သူမှသိနိုင်မှာမဟုတ်ဘူးသိရပဲပါဆန်းလဲအနေစကွင်းထဲတော့ဝင်လာခဲ့မှာတော့သိသွားရင်လည်းဝမ်းနေစရာတော့မဟုတ်ပါဘူးတခုတော့ရှိတာပေါ့ကျုပ်တို့သိသွားခဲ့ရင်တော့ခမရလို့ချင်းနေမျိုးဘယ်လိုလုပ်ရနိုင်မှာမလဲမင်းပြောတာသဘောကျပါတယ်ရောပဒမများရောငကားသဘောမျိုးနဲ့အလဲလဲလောက်ကြတာပို့ပြီးတော့ကောင်းတာပေါ့ဒါမဲ့ငါတို့ပေးမဲ့စေးရလဲဘလောက်အစွန်တည်းဆိုတာတေးချမြင်ရတော့ပို့မကောင်းလားသူတို့เนี่ยဟိုအတွင်းခေါ်ခဲ့ပါအတွင်းရောက်တော့အထူးစက်နိုင်လဲပြရမှာပေါ့ဒါမဲ့အထဲမဝင်ခင်မှာတော့သူတို့ကိုပေါ်မှာလက်နဲ့ပါမပါတေးချစစ်လိုက်ပါအောင်လို့ပြောတော့တယောက်ကအနားကိုယောက်လာပြီးတော့တကူလုံးစက်သက်ရှာပွေရဲ့အဲ့လိုရှာပွေရင်းနဲ့ခဏကိုတနည်းအားအကျောကိုတောက်ချလိုက်လေရာတတိမိသွားလေရောတယ်အချင်းဘလောက်ကြာမိနေရမသိပြန်လဲတတိယလာတော့အခန်းတစ်ခန်းထဲမှာရောက်နေတယ်။နှစ်ယောက်စလုံးအကျိုးရီတုတ်ဆန်နေတာကြောင့်တောက်တောင်ကြီးဖြစ်ပြီးတော့လှုပ်မရနိုင်တော့ဘူး။အတန်ကြာတော့တကားဖွင့်တဲ့ကြားရပြီးတော့အဝင်မဲခြုံလာတဲ့လူတယောက်ဝင်လာတယ်။ထိုလူကသူ့နောက်ရှောက်လာပြီးပိတ်ထားတဲ့အကျိုးရီကိုပြန်ဖွင့်ပေးလေ။မင်းတို့လည်းအကျိုးကပညာနဲ့ပတ်သက်ပြီးတော့တော်လေးခီးပေါက်တယ်ဆိုတာရိပ်မိပါတယ်။ကြားတော့ရလဲမှာငါအကျောပိတ်ထားခဲ့တဲ့ခပိုင်းနဲ့နှကောင်ကိုမူလအချင်းနေပြရအကျောပြန်ဖွင့်ပြရကြည့်အောင်နဲ့ငါသဘောပေါက်ပါတယ်။ဒါမဲ့မင်းတို့တက်တယ်ဆိုတာတာမဲ့အစင်းလောက်ပဲရှိရဲ။ငါတို့ဒီပညာကိုထူးချွန်အောင်ဘယ်လိုလေ့လာရလဲဆိုတာလက်တွေ့ပြရအောင်မယ်။ထို့သူကတနေရာကိုခေါ်သွားလေ။လူမရှိရဲ့အခန်းချက်တခုဖြစ်ပြီးတော့တတော်အုပ်ထဲမှာရှိလေ။အနံ့အသက်တွေကမကောင်းလာပြီ။လီဘက်လေးတန်ကာရထားတဲ့အခန်းထဲကိုရောက်တော့ထိတ်လန့်စရာမြင်ကွင်းကိုတွေ့လိုက်ရတယ်။ကတင်လေးလုံးတန်းစီချထားပြီးတော့လူလေးယောက်ရှိလေ။တယောက်ကပက်လက်၊နောက်တယောက်ကမှောက်ရက်။ကြံတယောက်တို့ကဝဲဘက်တယောက်၊ရာဘက်တယောက်။တိုးတော့လေးယောက်စလုံးအသက်မရှိတော့ဘူး။အသွေးအသားတွေလုံးဝမကျန်တော့ပဲအယိုးနဲ့အကျိုးတွေပဲကျန်တော့တဲ့မမ်းမီရုပ်အလောင်းတွေလိုကြောက်စရာကောင်းလာတယ်။အဝယ်မဲခြုံလိုက်လို့ရ၊ထူညာနဲ့မနီမဝေးရအစင်းသေးရှိနေရေပုံတွေကရေရူယူပြီးတော့အလောင်းပုံလောင်းချလိုက်တယ်။ထို့ကအလောင်းပုံမှာတက်နေတဲ့ပိုးလောက်တွေအောက်ကိုကျပါတယ်။ရေနဲ့လောင်းလိုက်တော့မှအနံ့အသက်တွေလည်းတက်တာပါတယ်။မင်းတို့ညလောကအကျော်ကပ်ပြင်းနေတဲ့ပတ်သက်တာပြီးစိတ်ဝင်စားတယ်မလား။ကဲဒီမှာလာကြည့်ကြ။လူတယောက်မှာအကျော်တွေဘယ်လောက်ရှိရဲ၊ဘယ်အကျော်တွေကဘယ်နေရာမှာရှိရဲ၊ဘယ်အကျော်တွေနဲ့ရင်ဘလိုဖြစ်တယ်ဆိုတာကိုလေ့လာကြည့်ကြပါ။နှစ်ယောက်သားအနားကိုကြည့်ရောအောဘွယ်ကောင်းတဲ့အချက်က
တကူလုံးအသွေးသားတွေမရှိတော့ပြီမဲ့အကြောတွေကျန်နေရပဲလူတယောက်သေပြီးကာလကြာခဲ့ရင်အယိုးစုသာကျန်ခဲ့ပြီသူ့အသားအကြောတွေကမကျန်ခဲ့တော့ပြီအခုထူးထူးဆန်းဆန်းအကြောတွေသာအယိုးပေါ်မှာကျန်နေရကြအံ့ဩနေတယ်အဲ့လိုကျန်နေချင်းရပဲလူတယောက်ကိုကအကြောပေါင်းစုံတွေ့မြင်နိုင်တယ်လူတယောက်ရဲ့ခန္ဓာကိုယ်ပေါ်မှာအကြောတွေဘယ်လောက်ရှိတယ်အရေးကြီးတဲ့အကြောတွေကဘယ်နေရာမှာရှိရဲဆိုတာတွေ့ရပြီမလားဒါဘယ်ရရတဲ့နည်းလဲထိုင်းဘက်ကပညာရှင်တဦးရဲ့နည်းပါပဲသူကဒီနည်းနဲ့လူတွေကိုဘအကြောတွေလေ့လာပြီးတော့ရှေးဟောင်းအကြောပြင်နိုင်တဲ့ပတ်သက်ပြီးတော့ကျန်းတဲ့ဆောင်ရေးသားထားတာဒီလူတွေကဘသူတွေလဲ။ခါရုတို့အသုံးချခြင်းလူတယောက်ရဖို့ကမခက်လာဘူး။မင်းတို့နှစ်ယောက်ကိုတော့မှဒီညာရောက်ခေါ်လာသေးရပဲ။ခမရုဒီလူတွေကိုအရှင်လက်ခေါ်လာပြီးတော့ဒီဘွားမျိုးရအောင်လုပ်သွားတာပေါ့ဟုတ်လား။တည်ပြီးသားလူတယောက်ဆိုရင်ဒီလိုအကျိုးတွေမျိုးမရနိုင်ဘူး။တည်ပြီးသားရဲ့အကျိုးတွေကပါတည်ပြီးတော့မကောင်းတော့ဘူး။ဒီတော့အသက်ရှိတဲ့လူတွေကိုပဲအသုံးချပေါ့ကွာ။အခုမင်းတို့တော့ငါတို့လက်ထံရောက်နေမှာပဲ။မလို့တဘောမကြရင်ဒီလိုဘာမျိုးမရောက်ဘူးလို့ဖယ်ပြောနိုင်ပါမလဲ။တေးရမှာကြောက်တဲ့သူတွေဆိုရင်တော့ခမရပြောတာကိုကြောက်မှာပေါ့။အခုခမရဘာလုပ်မှာလဲ။မင်းတတိယကတော့အတော်လေးကောင်းတယ်။ငေါလူကျင်တာမြေပုံစားရက်။ခမရပြိမဲ့စေးရဘာမှလဲ။စေးရအစွမ်းတတိကိုပြမယ်ဆိုတော့ဘလို့ပြမှာလဲ။ပြမှာပေါ့ကွာ။အခုပထမအဆင့်ကိုပြတာပါ။မကြခင်မှာမင်းကြည့်ကျင်တဲ့စွေအဆင့်ကိုတွေ့ရတော့မှာပါ။တနေရာကိုခေါ်သွားတယ်။ကုရဟောင်းလိုအဆောက်အဦတစ်ခုရှိပြီးတော့အထက်ရောက်တဲ့အခါမှာဘာမှမရှိ။ထိုနီးယားနဲ့အောက်ကိုဆင်းသွားတဲ့အခါမှာမြေအောက်ခန်းထဲကိုရောက်ရတယ်။မြေအောက်ခန်းထဲမှာတော့နောက်ထပ်အဝတ်နဲ့ခြုံထားတဲ့လူနေရာအပြင်တခြားလူအချို့လည်းရှိနေကြတယ်။ထိုနီးယားရောက်တော့ဥကောင်းပေါ်မှာအဝတ်ခြုံထားသူတွေကအဝတ်မဲတွေကိုဖိတ်ချလိုက်တယ်။၃ယောက်စလုံးအသက်50ကျော်အရွယ်ရှိတဲ့ကတုံးပြောင်းတုံးထားလေတယ်။ပြီးတော့တုံးရောက်စလုံးကိုကြိုက်ကြပုံနဲ့ပါဇက်ထဲမှာလည်းကုန်းသွေးတွေစွန်းနေလေထို့အခါတယောက်ကသူ့ကိုယ်သူမိတ်ဆက်ပေးတယ်ငါနာမည်ဥပမယ်လို့ခေါ်တယ်တခြားနာမည်တစ်ခုကတော့ရုပ်ပြောင်းနံခွာမှော်ဝိဆာလို့လည်းခေါ်ကြတယ်ဒါပြင်ဟိုအလောင်းကောင်တွေကိုဖုတ်သွင်းလာတာခမရရဲ့လက်ချက်လားအမှန်ပေါ့ထို့နောက်တခြားတယောက်ကမိတ်ဆက်တယ်ငါနာမည်ဥပကင်မမလည်းတခြားနာမည်တစ်ခုရှိသေးတယ်။ပင်းတို့လည်းကြားပူပြီးသားပါ။မျက်ခုံးမွေးပေါ်စင်းချက်ရှောက်၊ကင်မီကောင်းစွာငါပဲ။ဒါပြေဥချတော့အလန်မှာအလစ်သမားနှောက်စီကငွေတက်တာပြန်လုသွားတာခမရလား။မဟုတ်ရပါဘူး။ငါဒီလူမျိုးတွေမလုပ်တတ်ပါဘူး။ငါကြွန့်ကျင်တဲ့အလို့ကအစိတ်ပဲ။အစိတ်နဲ့ပတ်သက်လာရင်တော့ငါ့ကိုမီးရဲလို့မရှိသေးဘူး။ထို့ခါကြံနေတဲ့တယောက်ကဝင်ပြောတယ်။ချတော့ရလန်မှာအလစ်သမားနှောက်ကိုလန်ချာသမားအယောင်ဆောင်ပြီးပညာပြသွားတာငါပဲငါနာမည်ကဥပဆန်လို့ခေါ်တယ်။အဲသူတို့နှစ်ယောက်လိုပဲငါမှလည်းဘွယ်တူတစ်ခုရှိသေးတယ်။ငါနာမည်ကကတုံးမော့ထိတ်ကွက်ပင့်ကူနဲ့တဲ့။ထာကြီးလေးမှာစာရေးထားခဲ့တဲ့မန်ကင်းဆက်အဖွဲဆိုတာခမရတို့အဖွဲမလား။ခမရတို့စေးစွမ်းပြမယ်ဆိုဗမာလဲ။ပြရမှာပေါ့စေးစွမ်းမပြခင်မှာထူးခြားတာလေးလည်းပြရစရာရှိသေးလို့။တနည်းအောင်ခေါ်သွားလေ။တနည်းအားမှာတော့ဥပတော်လိုလူစစ်စစ်ကနေမကောင်းဆိုးဝါးဘဝရောက်ပြီးရုပ်ပြက်စင်မြတ်ဖြစ်နေသူနှစ်ယောက်ကိုတွေ့လိုက်ရတယ်။ထိုနှစ်ယောက်မှာကိုခန္ဓာလူတယောက်လူရှိပေမဲ့မျက်နာပေါ်မှာတော့အမွှေးရှိဖုံးပြီးလူဝမြောက်ဝလိုတော်လကားမကောင်းဆိုးဝါးတကောင်တော်လကားရုပ်ပြက်စင်မြတ်ဖြစ်နေကြတယ်။တနည်းရောက်တော့အခန်းထဲမှာထဲထားတဲ့အမျိုးသမီးတယောက်ကိုမြင်လိုက်ရတယ်။နီမောင်မေတရဖိကိုမြင်တော့အံ့ဩသွားလိမ့်တယ်။ကိုနီမောင်ကျမကိုကယ်ပါဦး။သူကတော့နောက်ဆုံးအတုံးချဖို့ဖမ်းထားတဲ့တားကောင်ပေါ့မင်းတို့ဆရာမြေပုံစားမရရင်သူ့အဖေလိုဘွားမျိုးရအောင်လုပ်ပြမယ်ကောင်းပြီလေမြေပုံစားရုပ်ကိုပြန်ပေးပါမယ်ဒါမဲ့အခုလောလောဆယ်မပါသေးဘူးတွားယူပေးပါမယ်ပလိတ်တွေအကြောင်းကြားပြီးခေါ်လာဖို့စိတ်မကူနဲ့မင်းအဲ့လိုလုပ်တာနဲ့ဒီမှာရှေ့မင်းကလေးဘွားပြောင်းမိလို့သာမှတ်တော့အဲ့လိုအကျဉ်းစီမျိုးမရှိပါဘူးကောင်းပြီလေမင်းကိုပြန်လုပ်ပေးလိုက်မယ်။ဒါမဲ့ဒီတယောက်ကိုတော့ငါတို့ခေါ်ထားရမယ်။ဥပ္ပံကောင်ကိုအခန်းတစ်ခုထဲထည့်ပြီးတော့တော့ခတ်ထားလိုက်တယ်။အပြင်ပြန်ထွက်ကနေဥပ္ပံကောင်တစ်ချက်ကြည့်လိုက်လေရာသူတို့ချင်းနားလေတဲ့သင်္ကေတတစ်ခုလုပ်ပြလိုက်တယ်။
ညအချိန်ရောက်တော့မြေအောက်ခန်းတစ်ခုလောတိတ်ဆိတ်နေတယ်။ဥပန်ကောင်ကအခန်းထဲမှာထိုင်ရင်ခြေနေကိုစောက်ကြည့်နေတယ်။အဲ့အချိန်မှာမြေအောက်ခန်းကိုဆင်းလာတဲ့ခြေတံကြားလို့လှမ်းကြည့်လိုက်တဲ့အခါမှာလူတစ်ပါးမိစ္ဆာတစ်ပါးဖြစ်နေရဲ့လူတစ်ယောက်ပဲဖြစ်လေရဲ့။ဥပန်ကောင်ကလေတံတူတူနဲ့လမ်းခေါ်လိုက်တယ်။ဟေးဒီလောင်မင်းအခုလိုပွားရောက်နေတာစိတ်မညစ်ဘူးလား။သူတို့ကသူတို့စကားနားထောင်ရင်မူလအတိုင်းပြန်ဖြစ်နေရဲ့စေးပေးမယ်လို့ပြောတယ်။အဲ့ဒါမင်းကိုလိမ့်နေတာ။ငါပြောရတာတခုတော့ရှိတယ်။မင်းလူအနေထားနဲ့ပြန်ဖြစ်လို့မတေချဘူး။တေချတာတော့ဟိုအယူစုမမီကောင်တွေဘုရားမျိုးရောက်မှာတော့တေချတယ်။သူတို့၃ယောက်ကလူလူဖမ်းပြီးတော့မင်းလိုမိစ္ဆာဘုရားမျိုးရောက်အရင်လုတဲ့ပြီးရင်မမ်းမီအယူစုဘုရားပြောင်းပြစ်တာပဲ။အခုလိုဘုရားမျိုးနဲ့နေရတာတော်သေးတယ်။အယူစုဘုရားမျိုးရောက်သွားရင်တော့အသက်ပြည့်ရှင်မှုအကြောင်းမရှိတော့ဘူး။ဘလို့လို့ရမလဲငါ့ကိုဒီအခန်းထဲကနေအပြင်ရောက်ကူညီပေးရင်မင်းကိုမူလဘွားရအောင်လုပ်ပေးနိုင်တယ်ကျုံမလုပ်ပေးရဘူးသူတို့ကြောက်တယ်ပြောရဆိုရင်ဟိုမှာဆင်းလာနေပြီလို့ပြောပြီးတော့ထိုလူကအခန်းရှိကနေပြန်ထွက်သွားတယ်ဥပန်ကောင်ကတကားဘက်ကလှမ်းကြည့်လိုက်တော့လီကဆင်းလာတဲ့အယိုးစုမမီတကားကိုတွေ့ရတယ်ထိုအယိုးစုကတေးဒီရနဲ့ရှောက်လာတယ်။သူကမိစ္ဆာဘွားရောက်နေသူရှိအောင်ရှောက်သွားပြီးတော့ရှင်ပြို့ဖို့ဟန်ပြင်းနေလေ။ဥပန်ကောင်ကထုတ်ချင်းကိုမြင်တဲ့အခါမှာမိစ္ဆာရီကြောက်ရွံ့နဲ့ကာထာကိုယူလိုက်တယ်။ထုတ်အတန်ကြားတော့အယိုးစုမမ်မီကောင်မှရှေ့ဆက်မတူတော့ဘူး။ထို့နောက်ဥကောင်ကတပည့်လေလာပြီးဥပန်ကောင်ရှိအောင်လှည့်ကြည့်တယ်။များစွာဒေါသထွက်သွားပုံရတယ်။ဥပန်ကောင်ကထိတ်လန့်ကြောက်ရွံ့တဲ့အမူအရာနဲ့နောက်ကိုဆုတ်ပြီးတော့အခန်းနောက်ကိုတောကတ်နေတယ်။ထို့ကအယိုးစုမမ်မီကောင်ကတကားချက်ကိုဆွဲဖြုတ်ပြီးတော့အထဲဝင်လာတယ်။ဥပန်ကောင်ကနောက်ထပ်ကာထာယူလိုက်လေ။တုံခနဲ့ရက်သွားတယ်။အဲ့လိုရက်သွားတော့မှဥပန်ကောင်ကခန္ဓာကိုယ်တစ်နေရာမှာကတ်ထားတဲ့အင်းပြားတစ်ချက်ကိုခွာယူလိုက်တယ်။ထို့အင်းပြားချက်ကိုတိတ်တိတ်တင်လိုက်ပြီးတော့အယိုးစုမမ်မီကောင်ရှိအောင်ရှောက်သွားလေ။ထို့အခါမမ်မီကောင်ကကြောက်လန့်တကြနဲ့နောက်ဆုတ်သွားတယ်။ဥပန်ကောင်ကအနားကိုရောက်သွားပြီးတော့အင်းပြချက်နဲ့ကတ်လိုက်လေရအယိုးကျပြက်ဖြစ်ပြီးတော့အောက်ကိုပုံကျသွားလေရတယ်။ဖုတ်သွင်းထားတဲ့မမ်မီကောင်ကဖုတ်ဝင်နေတော့အသက်ရှိတယ်လို့သွားလာနိုင်ပေမဲ့ဖုတ်ထွက်သွားတဲ့အခါမှာတော့ဘလို့မှမလုရှာနိုင်တော့ပဲအယိုးစုဘဝပြန်ရောက်သွားတယ်။ထို့နောက်ဥပန်ကောင်ကအခန်းထဲထွက်ပြီးတော့မီသိုရပီရှိတဲ့အခန်းကိုသွားပြီးတကားဖွင့်ပြလိုက်တယ်။အပေါ်ရောက်တော့အယိုးစုမမ်မီတကောင်ကိုတွေ့ရတယ်နောက်ထပ်အင်းပြတစ်ချက်ထုတ်ယူပြီးတော့ရှင်းပြရတယ်။အပေါ်မှာတော့ဥပကင်ဥပမန်ဥပစံတို့တုံရောက်ရဲ့အရေးအယောင်တော့မတွေ့ရ။ဥပန်ကောင်လည်းမေတ္တာဖြစ်ကိုခေါ်ပြီးတော့အပြုံထွက်လာတယ်။နောက်တစ်ရက်မှာတော့နီမောင်နဲ့စုံတောက်ကျုပ်စာတို့ဦးဆောင်တဲ့ပလေးအဖွဲ့ဝင်တို့ရောက်လာပြီးတော့မှန်ကင်းဆိုင်အဖွဲ့စခန်းချတဲ့နေရာကိုပတ်ဝန်းကျတယ်။အထင်းမှာတော့သူတို့တုံရောက်မတွေ့ရတော့ဘူး။တကူလုံးအကြောအမြင်တွေပဲကျင်တော့တဲ့မမ်မီအလောင်းတွေဥပတော်လိုရုပ်ပြစင်ပြဖြစ်ပြီးတော့လူတပိုင်းမိစ္ဆာတပိုင်းဖြစ်နေသူတွေပဲတွေ့ရတယ်။နှီးမောက်တအိမ်လုံးအနှံ့လိုက်လဲရှောက်ခွေရ။တနေရာရောက်တော့နှစ်ရံတနေရာမှာမြေပြူနဲ့ရေးထားတယ်။ငါတို့ရဲ့ပြန်ပေါ်ရမပြီးသေးဘူး။နောက်တစ်ချိန်မှာတော့ဒီလိုအခွင့်အမျိုးမရစီရအောင်။အမှန်ကင်းစံ။ထုနာပလိတ်တွေကထုနေရာကိုဖြစ်စီပြစ်လိုက်တယ်။ထုကိစ္စပြီးတဲ့အခါမှာနှီးမောက်ဥပတော်ရှိရအောင်တစ်ခေါက်သွားလေရဲ့။သူတို့စီကဖြည့်စီရခဲ့ပြီလား။မရသေးပါဘူးမေတ္တာဖြူတော့ကယ်လာနိုင်ခဲ့ပါတယ်အဆုံးရောက်ပြီးတော့အကောင်းဘက်ကိုပြောင်းလာနိုင်ပါတယ်ကျွန်တော်တို့လည်းအောင်မြင်ကြိုးစားပေးပါမယ်အခုဟိုမိစ္ဆာကောင်ရောဒီအခန်းထဲမှာရှိသေးလားရှိပါတယ်အခုဆိုရင်ပို့ပြီးအောင်ကြောက်စရာကောင်းလာပြီကျိုးကိုတော့စကားပြောတဲ့အစဉ်မျိုးရောက်နေပြီခုနေမှာဖေဖေအချိန်နေကောင်းမှမလားဟင်ကောင်းလာမှာပါစေးရတာနဲ့သူယောဂါတွေပြုတ်သွားမှာပါကျွန်တော်လည်းတနန်သမ ्या ကုညီပြပါမယ်ဒီမှာအဆင်မပြေရင်ဒီတက်ပိုကောင်းမနေအောင်ရွှေ့ထားရင်တော့ကောင်းမယ်မီသရပီတို့မိသားစုတော်ရကိုကျွန်တော်အိမ်မှာရွှေ့ထားမယ်လို့စိတ်ကူးထားပါတယ်ဒီလိုစီစဉ်ပေးရင်တော့ကျမတို့တာမီယာပို့ပြီးတော့ဝမ်းသာရမှာပါအခုတော့မိမသားနှစ်ယောက်တည်းဆိုတော့ဖေဖေတကူဖြစ်ရင်ဘာမှမလုပ်တတ်မကင်တဲ့ဒီလိုအချိန်လေးမျိုးမှာအခုလိုကုညီပြတာကျေးဇူးတင်ပါတယ်ရပါတယ်ဒီလောက်လည်းကျေးဇူးတင်မှာမလို့ပါဘူး
ဒါထက်မိသရပီဘလို့ဖြစ်ပြီးတော့အဖမ်းခံရတာလဲကျမလည်းကောင်းကောင်းမမမီရောပါဘူးအိမ်ထဲကမိုးချုပ်ကနေမှအပြင်းနေပြန်လာတာအိမ်ထဲမနေမိုးရောက်ခါနေတော့လမ်းပေါ်လူတယောက်ပြေးထွက်လာတာနဲ့ကောင်းအောင်ရက်လိုက်ရတယ်အဲ့ဒီအချိန်မှာပဲအနားရောက်လာပြီးတော့ဘလို့လွတ်လိုက်လဲအောင်မသိတော့ပါဘူးကျမတတိမိသွားတာအဲ့ဒီအပေးမဲ့သူတွေကဒီပါဝင်ချင်းမှာရှိနေပြီဒီမှနေမိသရပီတို့ကမလုံးကျုံတော့ဘူးဒီတော့ကျွန်တော်ပြောတဲ့အတိုင်းကျွန်တော်အိမ်ရွှေ့နေဖို့တော့အစင်းနဲ့ပြင်ပေးပါကောင်းပါပြီကျေးဇူးလက်တင်ပါတယ်ကိုနီမောင်ရယ်ထိုးနောက်နီမောင်ကမေတ္တာဖြူနှုတ်ဆက်ပြီးသူမတို့နေရာပြန်ထွက်လာတယ်အချိန်ကနေ့လယ်ပိုင်းအချိန်ဖြစ်လေတယ်ဆရာကြီးသူရိစာရဲ့အိမ်စာကြည့်ခန်းထဲမှာနီမောင်နဲ့ဥပန်ကောင်တို့ရောက်နေကြလေတယ်သူကဒီအချိန်ကိုသိချသိရအောင်ပြေဆုံးအောင်ပြပြအောင်နီမောင်ကတာကြီးလေးမှာကြုံတွေ့ရတဲ့အကြောင်းတွေအပြင်မန်ကင်းဆန်လို့ဖွဲ့အမည်ထားတဲ့ဥပမန်ဥပကင်းဥပဆန်တို့၃ယောက်အကြောင်းပြောပြလိုက်တယ်။တရားသူကြီးအောင်ဥပတော်ကသူတို့၃ယောက်နဲ့ဘေးပုံဘယ်နည်းပတ်သက်နေရလဲ။ပြောရရင်တော့အရှိရွေးစရာရင်တာကြီးလင်းကတန်းကျွတ်တဲ့ဂျာပီဆန်ဖွဲ့ထားတဲ့ယေဒနာရှိတဲ့နေရာကိုညွန်ပြနိုင်တဲ့မြေပေါ်ကဥပတော်လက်ထဲကိုရောက်နေရ။သူဆက်ရှင်တရားသူကြီးဘဝတော်ကအမှုတစ်ခုစစ်စီရင်နဲ့မမျှော်လင့်မဲရခဲ့တာ။သာသူ့အတွက်အန်ဒီယိုဖိတ်ခေါ်တယ်လို့ဖြစ်နေရပေါ့အခုရောအခြေအနေကဘယ်ထိရောက်နေပြီလဲသူ့အခြေအနေကတော့မိစကောင်ကသူ့ဘေးကိုရောက်နေပြီးတော့စကားပြောတဲ့အဆင့်တော်မှာရောက်နေပြီမိစကောင်ကစကားပြောတာဘယ်လိုသဘောလဲဆရာကြီးဒါကနည်းနည်းအံ့ဩဖို့ကောင်းတယ်စိတ်မှုမမှန်တဲ့သူတွေကသူ့အာရုံထဲမှာတွေးနေစကားတွေတခြားတယောက်ကဘေးနားမှာလာပြောနေတယ်လို့ပြန်ကြားလေးရှိတယ်ဒါကိုအလွန်ဆုံးပြောရရင်တော့ဆေးရပက်တင်ထချင်းလို့ခေါ်တယ်မြောက်လူဦးကောင်းပြက်ကဘာသဘောနဲ့ထိပ်ပြီးလာရတာလဲဦးကောင်းပြက်စိန်ထားတဲ့ဆေးကြီးကလည်းအစွမ်းတတိရှိမှာပါဒါမဲ့ဒါကလည်းစိတ်ကိုပြောင်းလဲစေနိုင်တဲ့နည်းတစ်မျိုးပဲမိမတယောက်ကပရိသတ်တီကနီမှာတစုံတစ်ခုဆွဲလဲမယ်တမက်မီရင်မွေးလာတဲ့အခါမှာအဲ့ဒီပုံစံနဲ့အတိုင်းမွေးလာတတ်တယ်ဒါပြည့်ဘလူးနဲ့တူတာသစေးနဲ့တူတာထူးထူးခြားပုံမှန်တက်တဲ့နဲ့မွေးလာတာတွေကထာမျိုးတွေပဲဖြစ်မှာပေါ့နော်ဆရာကြီးအမှန်ပါပဲဥပတော်လည်းဒီတိုင်းပဲဖြစ်တာပါ तू ကတော့ပရိသတ်တွေမလွယ်ရပဲမြောက်လူကောင်းဖြစ်ကြည့်ကိုနေရမြင်နေရတော့ခဏကွာကိုခံအားရော့သွားပြီးတော့စိတ်မထိန်နိုင်တဲ့အခါမှာ तू နေတိုင်းတွေ့နေရတဲ့မြောက်လူကောင်းပြက်ပုံမျိုးဖြစ်လာနေမှာပါယောဂဟုတမရတော့ तू စိတ်နဲ့ तू ရှိပါတယ်ယောဂနဲ့စိတ်မတွေ့လို့သာတည်ချရတာ तू ယောဂကိုပျောက်စေရစေရရှိမှာပါမင်းကိစ္စလို့တော်ရွာကတာမန်သူတွေမဟုတ်ဘူးအကြံဉာဏ်လည်းကောင်းတယ်လူဝတ်စံကျင်တဲ့ပညာလည်းတက်တော့သူတို့နဲ့ရှင်ပြန်မယ်ဆိုရင်တာမန်နဲ့တော့မရဘူးကိုကပညာသုံးမိတော့ပြန်ရမယ်မှန်ပါတယ်ဆရာကြီးဘယ်လိုလုပ်ရမလဲဆိုတာပြောပါဥပန်ကောင်ကလည်းကို့လက်ထဲမှာတုတ်ပြန်မယ်လက်နဲ့ရှိရအောင်မသုံးတတ်သေးဘူးလားမောင်နေမကိုဟိမွင်တာယောဂီကုမာရာပေးလိုက်တဲ့ဆွေစုံချင်းရှိရလေဒီကြောင့်အကြောင်းမဲ့ပေးရလို့များခမားထင်နေသလားယောဂီပြေးလိုက်တော့ကဘာတွေမှလိုက်သေးလဲမောင်နီမတချိန်မှာအန်ဒီယန်နဲ့တွေ့ရတဲ့ခါမှာဒီကျောင်းအသုံးပြုနိုင်ပါတယ်ကျန်းစာအုပ်ထဲမှာခံပြရအစီရင်တွေနဲ့အကျောပညာနဲ့သက်ဆိုင်တဲ့ပညာတွေပါတယ်လို့တော့မှားလိုက်ပါတယ်ဆရာကြီးအဲ့လိုဆိုရင်ဒီဆွေစုံကျန်းထဲမှာပါတယ်နီးအချို့အသုံးပြုတန်ပြုရမှာပေါ့လေ၃ယောက်တာခံပြရအစီရင်တွေနဲ့အကျောပညာနဲ့ပတ်သက်တဲ့လိုအပ်ချက်တွေကိုလေ့လာကြတယ်ဥပန်ကောင်းမှာအကျောပညာအတန်သစ်တက်ကြွထားလေရထူကျန်းစာအုပ်ထဲမှာပါတဲ့အကျောနဲ့ပတ်သက်တဲ့ပညာရဲ့တွေကိုတွေ့ရခါမှာညာစွာဝန်တာဝါလေရဲ့တနေ့နမေကြီးရဲ့သတင်းစာနဲ့ကြားတဲ့အချို့မှာတာမန်နဲ့မတူတဲ့ကြောင်ညာသတင်းတစ်ပုဒ်ပါလာတယ်။ဌာကြီးလင်မျိုးမှာတန်းကျွတ်တထေးတရားပဲမိတော်ဆက်သူတရားဗမာပြူလာရောက်မဲ့သတင်းထိုးရမှာသတင်းစာမှာသူတင်ပေါ်ပြထားတဲ့အတိုင်းအိန္ဒိယလာတဲ့တင်မောတစင်နဲ့တန်းကျွတ်တထီဂျာပီဆန်ရဲ့မြေဂျာမီယန်ပါလာတယ်။သူရောက်လာတဲ့အခါမှာနီမောင်ကစဉ်ကြူလေတယ်။ဂျာမီယန်မှာအဖော်နှစ်ယောက်ပါလာတဲ့ကြောင့်၃ယောက်ဖြစ်လေရာထိုဧည့်သည်၃ယောက်တို့ကန်နာလန်မှာရှိတဲ့စရန်ဟိုတယ်ကိုလိုက်ပို့ပေးလေရယ်။ခမည်းစီမှာကျွန်တော်အဖို့ပေးထားခဲ့တဲ့မြေပုံရှိရဲဆိုအမှန်မဲ့လား။ဒီမြေပုံစာနဲ့ပတ်သက်ပြီးတော့ဘာတွေသိထားပါသလဲ။ဒီမြေပုံစာဘက်ကိုအသုံးပြုရင်တထိတ်တိုးဝတ်တာရဲ့ရေတနာရရနိုင်ပါတယ်။
ကျွန်တော်တော့ကိုယ်နဲ့မသက်ဆိုင်တဲ့အတွက်စိတ်မဝင်စားပါဘူး။ဒါကြောင့်ကျွန်တော်စီကိုအကြောင်းကြားခဲ့ရလား။အခုလိုတကူတကအကြောင်းကြားပေးတာကိုကျေးဇူးတင်ပါတယ်။ပုံပွင့်နေလည်းမမေးပါရစေ။အခုလိုဆောင်ရွက်ပေးတဲ့အပေါ်မှာဘလောက်ရရင်ကျေနပ်ပါလဲ။ရေအစုံကုန်တဝက်ဆိုစကားရှိပါတယ်။ဒါပေမဲ့တဝက်မလို့ကျင်ပါဘူး။တင်းတလောက်ရရင်တော့ကျေနပ်ပါပြီ။ကောင်းပါပြီ။ခင်ဗျားပြောတာကိုလက်ခံပါတယ်။မိဘကိုပြပါ။နီမောင်ကယုံတက်တက်တလုံးထုတ်ပြီးတော့စပွဲပေါ်တင်လိုက်တယ်။ထို့နောက်အဖုံကိုဖွင့်လိုက်တော့အထဲမှာပိုးကျူးနဲ့ပတ်ထားတဲ့စကူလေးကိုတွေ့လိုက်ရတယ်။ထို့အချိန်မှာဂျာမီဟန်နောက်ဖက်မှာရက်နေတဲ့လူနှစ်ယောက်ကလှူရှားလာတယ်။တယောက်ကအတန်တေးကရိယာတက်ထားတဲ့တနက်နဲ့ချိန်ပြီးတော့အမိတ်ပေးလိုက်တယ်။နည်းနည်းမှမလုံနဲ့။လှုပ်တာနဲ့တေးပြီးသားမဲ့လက်မြောက်ထားကြ။နှစ်ယောက်လုံးလက်မြောက်ထားလိုက်ရတယ်။ထို့အခါစပွဲပေါ်မှာချထားတဲ့မြေပုံစာဝဲထိတာတက်တောင်ယူပြီးတော့အပြုံထွက်သွားကြတယ်။အခန်းထဲမှာတော့ညီမောင်တို့နှစ်ယောက်လောအသက်ရှိသေးပြီမဲ့ကြောက်ရွံ့ကြည့်ပြီလို့တောင်းတောင်းကြီးကြံခဲ့တော့တယ်။နိုင်ဝဲလောက်ကြာမှထုတ်ခန်းထဲကိုနောက်ထပ်လူတစ်ယောက်ဝင်လာတယ်။ဥပန်ကောင်းပဲဖြစ်လေတယ်။ညီမောင်တို့နှစ်ယောက်ကိုအကြောဖွင့်ပြလိုက်တော့မှပြန်လဲလှုပ်ရှားလာနိုင်တော့တယ်။သူတို့သွားကြပြီလား။ထွက်သွားကြပြီ။နောက်ကစုံတော့တွေလည်းလိုက်သွားပြီဒီတခါတော့မောင်နေမောင်ရဲ့အစီအစဉ်လည်းတည်နေရကြပါလားဂျာမီဟန်ကသူ့မျက်နှာပေါ်မှာတက်ထားတဲ့စပင်တူမုတ်စိတ်မွေးနှုတ်ခမ်းမွေးအတူတူဖိလိုက်တော့မူလာရုပ်ပေါ်လာတယ်စုံတော့ကြော်စွာပဲဖြစ်လေဂျာဘီဆန်မီးဆိုတာလည်းတကယ်ရှိရမဟုတ်ဘူးပေါ့မရှိပါဘူးဒါတွေကကျွန်တော်ဖန်တီးထားတာပါဟိုဘက်ခန်းမှာဂျာမီဟန်နောက်ကပါတယ်လူနှစ်ယောက်လည်းအကြောပိတ်ခံနိုင်ရပုံပဲတော့ကြည့်ရအောင်ထိုခန်းကိုတော့ဖွင့်ကြည့်တဲ့အခါမှာတောင်းတောင်းကြီးဖြစ်နေတဲ့လူနှစ်ယောက်ကိုတွေ့လိုက်ရတော့အကြောပြန်ဖွင့်ပြလိုက်ရတယ်။ထို့နောက်တနားကြီးကြတဲ့အခါမှာခြေကားတစီပြန်ရောက်လာတယ်။ထိုခြေကားပေါ်မှာပါလာတဲ့စာပလင်တစ်ယောက်ကစုံတော့ကြော်စွာကိုသတင်းစုံပြန်ပြောပြတယ်။သူတို့အလုံးဘက်ကချန်ချဲကြီးကတိုက်ထဲမှာရှိနေပါတယ်။လီပက်လေးတဲ့မှာပလေးတွေအသင်ဝိုင်းထားပါတယ်။ကောင်းပြီဒီတစ်ခါတော့မလွတ်နိုင်တော့အခုပဲသွားရအောင်။သူကကန်းနာလန့်အတိုင်းအလုံးဘက်ကိုမောင်းလာကြတယ်။ထို့အချိန်မှာတစ်ပင်တွေထူထပ်လာတဲ့ခြံကျဲကြီးတွေကတိုင်ဟောင်းကြီးရဲ့မှာတော့ဥပခင်ဥပစံဥပမန်တို့ရှိနေကြတယ်။သူတို့ကမြေပုံစာပဲထိုက်တာတက်တောက်ရခဲ့တာကြောင့်တည်နေနေကြတယ်။ပတ်ထားတဲ့ပိုးကျိုးဖြီးချလိုက်လေကပိုးကျိုးကအသက်ဝင်လာတယ်လို့ဖြစ်ပြီးတော့လူလက်ကိုပတ်ထားတယ်။ဥပခင်အထိတ်တလန့်နဲ့ကြည့်လိုက်တော့စောစောမြင်ရတယ်လို့အနီရောက်ပိုးကျိုးမဟုတ်တော့ပဲလက်တန်းလုံးအရွယ်ရှိအနည်းအောင်မွေတကောင်ဖြစ်နေပြီ။ဆရာကြီးတူရိစာစီရင်လာတဲ့ပြင်စလက်မွေပဲဖြစ်လေတယ်။ထုံမွေကဥပခင်လက်ကိုပေါက်ချလိုက်တယ်။လက်ထဲမှာကင်တာပစ္စည်းတွေလည်းအောက်ကိုပြုတ်ကျသွားတယ်။ဥပခင်မှာအစိမ့်နဲ့ပတ်သက်နိုင်နေတာကြောင့်တမန်အစိမ့်လောက်ပဲရတယ်။အခုလိုစီရင်ထားတဲ့အစိမ့်မျိုးတော့မစွမ်းတာပဲ။ပြောရင်းဆိုရင်မှမျက်လုံးတွေပြဝေလာပြီးတော့လေးကျသွားလေတယ်။ထို့အချိန်မှာအိမ်ထဲကိုနေမအောင်စုံထောက်ကျစွာနဲ့ပလေးတွေဝင်လာတယ်။ညီမောင်ကအနားလျှောက်လာပြီးတော့ပြောတယ်။တာမန်မွေစိတ်တို့နိုင်မိမယ်။ပြစ်စလက်မွေစိတ်ကိုတော့မတက်နိုင်ဘူးလား။ဒါမင်းလက်ချက်ပဲမလား။ဟုတ်ပါတယ်။အသေးမခံချင်တော့အပေးယူလို့ကြတာပေါ့။နှစ်ဆေးရွက်ဖြည့်ဆည်းပြီးရင်ကျိုးကလည်းမွေစိတ်ဖြည့်ဆည်းပြီးမယ်။တရားနာတာမှုရှိပါတယ်။ညီမောင်ကအသင့်ယူလာတဲ့မွေစိတ်ဖြည့်ဆည်းပလင်ကိုထုတ်ပေးလိုက်ပြီးရင်တော့ဥပကင်လက်ကဝင်မှာပတ်နေရဲ့မွေကိုဖြုတ်ယူလိုက်တယ်။ဥပမန်ကသူ့အိတ်ထဲကဆေးပလင်ကိုထုတ်ပေးလိုက်ရဲ့။ညီမလက်ထဲရောက်တဲ့အခါမှာစစောအနီရောင်ဝင်မှာတာမန်ကျိုးတစ်ချောင်းပြန်ဖြစ်သွားတာကြောင့်ဥပမန်နဲ့ဥပစံတို့တန်တော့ကြည်နေကြတယ်။ဒီတခါလဲမင်းကပဲနှာတပြားတာသွားပြန်ပြီ။ဒါမဲ့ပွဲရတော့မပီးသေးပါဘူး။ငါတို့ကထောင်ထဲမှာတသက်လုံးနေရမှာမဟုတ်ပါဘူး။ထောင်ထဲကပြန်ထွက်လာတော့မှပဲပြန်တွေ့သေးတာပေါ့ကွာ။နီမောင်မှာမှန်ကဲဆန်တို့တောင်းရောက်စီရနှစ်သိရွက်ဖြီးစီရခဲ့ပြီးရင်တော့ဥပတော်ကိုပြီးလိုက်လေတဲ့ထို့အချိန်ကဥပတော်တို့မိသားစုတောင်းရောက်မှာနီမောင်အိမ်မှာရှိနေသေးတယ်ဥပတော်မှာထိုဆေးကိုတောက်ပြီးတော့တရနေ့အတွင်းမှာထူးကြလာတယ်အခန်းထဲရောက်နေမိစားကောင်လဲပျောက်သွားတယ်ဆေးကြီးတောက်ပြီးတော့နောက်ပိုင်းမှာတော့လုံးဝမတွေ့ရတော့ဘူးထိုဆေးကြီးတောက်ပြီးတပတ်ကြာတဲ့အခါမှာမူလမျက်နှာအတိုင်းပြန်ဖြစ်လာလေရာမိသားစုအားလုံးစိတ်ချမ်းသာကြလေတယ်ကျုပ်ဘဝမှာအမေမိုးရဲ့အသက်မရှိတော့ပါဘူး။
မောင်နေမှာအကူအညီပေးတဲ့အသက်ပဲရှိပါတော့တယ်။ဒီလိုသာအကူအညီပေးခဲ့ရင်တော့တနေ့တခြားပုံမှန်တဲ့ဆူလာတာနဲ့လူတော်တဲ့တော်ဝင်ဖို့မလွယ်တော့ပါဘူး။ကျုပ်ကကိုဘသာတက်သေးဖို့တော့စိတ်ကူထားတာ။ကျွန်တော်လည်းဒီလိုမြင်ရတော့စိတ်ချမ်းသာပါတယ်။ဒီလိုဒုက္ခမျိုးနဲ့ကြုံတော့မှအရင်မှားခဲ့တာတော့နောက်ထပ်ရနိုင်မိရဲ့။ဒီလိုအဖြစ်မျိုးနဲ့ကြုံရအချိန်မှာအသက်ထက်ဘာမှတန်ဖို့မရှိတာဘူးလေ။သဘောပေါက်ခဲ့ရပါတယ်။အခုတော့ဘာမှလည်းမမက်မော်တော့ပါဘူး။လူဘဝမှာအသက်ရှင်ဝင်ရတော့စိတ်ချမ်းသာလက်ချမ်းသာနဲ့အေးအေးချမ်းချမ်းပဲနေရှင်ပါတော့တယ်။ဒါလည်းကောင်းပါတယ်လို့ပြောပြီးညီမောင်ကမြေပုံစာရွက်ကိုပြင်ပြီးအခါမှာမယူတော့ဘူး။ထို့နောက်သူတို့မိသားစု၃ယောက်မှာအိမ်ကိုပြန်မို့ပြင်ကြတယ်။ပြင်ကနေတော့မိသရဖေးရမိတယ်။အခုလူကူညီပေးတာကျေးဇူးအများကြီးတင်ပါတယ်။ကျွန်မတစ်ခေါက်လာခဲ့ပါအောင်မယ်။တထက်ကိုညီမောင်တို့ကဘယ်တော့ခိထွက်ကြမှာလဲ။စီစဉ်ကြလို့ရှိသေးတော့ဒါပဲလောက်တော့ကြအောင်ပါပါထို့နောက်အနောက်ရှက်တွေလည်းကင်းသွားတာကြအိမ်ကိုပြန်သွားကြလေညီမောင်တို့လည်းဒါကြီလုံနောက်တစ်ခေါက်သွားဖို့ပြင်ဆင်နေကြတယ်အခုဒါကြီလုံသွားခြင်းမှာအကြောင်းတစ်ချက်ရှိတယ်တစ်ချက်ကဟိမွင်တာယောဂီကုမာရစီကငားယူလာတဲ့ဆွေစုံကြံကိုမူလနေရာကိုပြန်ပို့ပြီးဖို့နဲ့နောက်တစ်ချက်ကတော့မြေပုံစာပဲယူသွားပြီးတော့တန်းကျွတ်တထေးဂျာပီဆန်လိုဝတ်ထားတဲ့ရှင်ဝေယတနာရောရှာဖွေဖို့အတွက်ဖြစ်လေရဲ့ဒီတစ်ခေါက်မှာတော့ဆီအိုင်တူရီစာနဲ့ဥပန်ကောင်းလဲလိုက်ကြလေရဲ့ခီးထွက်ကနေရက်ပိုင်းအလိုမှာမီသရပီရောက်လာတယ်ကိုနီမအိန္ဒိယသွားတော့မှာလားကိုနီမတို့အတွက်အနှောက်အယှက်မဖြစ်ဘူးဆိုရင်ကျမတို့မိသားစုတော်ရောက်လဲလိုက်ခဲ့ခြင်းလို့ပါဖေဖေကဗုဒ္ဓဂါယဖျားဖို့ရင်စိတ်ပြည့်လက်ပြခီးထွက်ခြင်းနဲ့စင်နာရှိလို့ပါဒီလိုဆိုတော့ပူကောင်းတာပေါ့ကျွန်တော်တို့ကအနောက်အရှက်မဖြစ်ပါဘူးလမ်းမှာစကားပြောဖို့ရတာပေါ့ဘာတွေများထူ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 ပြောစရာရှိနေလို့လဲပြောနေတာတွေကတော့အများကြီးရှိရပေါ့ဒါမဲ့မပြောသေးပါဘူးတင်မပေါ်ရောက်တော့မှပဲအေးအေးဆေးဆေးပြောတော့မယ်ဘယ်အချိန်ကလေးကပြောချင်နေရလဲစတွေ့ကလေးကပါအချိန်နေကြည့်နေခဲ့ရပြီးတော့အခုအေးချမ်းသွားတော့မှပဲဖွင့်ပြောဖို့ဆုံးဖြတ်လိုက်တာပါကိုနီမောင်ကတခြားနေရာမှာတော်တယ်လို့စကားပြောလဲတော်ကောင်းတယ်။အပြောခံရသူကကိုယ်ချစ်စကားကြိုက်စကားပြောနေမှမသိရပဲနဲ့အပြောခံနေရတာ။ဒီလိုဆိုရင်ပို့ပို့လည်လည်မပြောပါတော့မယ်။ကျွန်တော်မီသရပီအပေါ်မှာမေတ္တာရှိနေပါတယ်။ဒီလိုပို့ပို့လည်လည်ပြောလာတော့လဲကျွန်မစဉ်းစားပြရမှာပေါ့။သင်မပေါ်ရောက်မှာပဲပြောတော့မယ်။ဒီလိုဆိုရင်ကျွန်တော်အတွက်ညှို့နှင်းချက်ရှိတယ်ဆိုရမှာပဲ။ကျွန်တော်ပြောတာကိုလက်မခံရင်ကျွန်တော်တို့နဲ့ခီးအတူသွားပြစ်တော်မှာမထင်ဘူးအခုအတူလိုက်မယ်ဆိုတော့ကဲတော်ပါတော့ကိုနေမှာရယ်ဒီလောက်လူအကဲခက်ကောင်းနေမှာတော့နားရှက်စရာတွေထပ်မပြောပါနဲ့တော့ကိုမြတ်တာကိုလက်ခံပေးပါနော်မိန်းကလေးတယောက်ကဒီရှင်နေမျိုးလက်ခံပေးမှာတော့မေးစရာလူသေးလို့လားဒီလိုသိရရင်တော့ကြီးနေပါပြီတင်မပေါ်ရောက်ရင်တော့ကိုကြားတင်တဲ့စကားတွေထပ်ပြောပေးရမယ်နော်ကိုကြားခြင်းနဲ့ဆိုရင်တော့ပြောပါမယ်။ဒါမဲ့အချင်းဆိုတာပါဇက်ကပြောတာထက်အမှုအရာတွေကပိုပြီးခံစားလို့ရနိုင်တယ်။ကျမကိုမြင့်တာကိုလက်ခံပေးပြီးသားပါရှင်။ကိုဝမ်းတာလိုက်တာမေးရလို့ပြောပြီးမေးသရဖီကိုလေးကိုထွေးဖက်ထားလိုက်လေ။အခုတော့လေသူတို့အတွက်တော့ကတရားတွေကင်းစင်သွားပြီးချစ်ချင်းမြတ်တာနဲ့ပျော်ရွှင်ပွဲရာခီးလန့်ကိုစတင်ဖြတ်တန်းနေရပြီဖြစ်တော့တယ်။ဒီနေ့မှတင်ဆက်ပေးသွားတယ်မန်ကင်းဆန်တဲ့ရန်စက်စကွင်းဆွေစလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်